Hallelujah. Hallelujah. Alome to the gua, Piashin, eh? Yamau Dorego, Alome to the gua, do wimpo to a pegogen, eh? Nayoga, Ningbo, look at need it, suit down campo to it, look at the Nico Monomamia. Dinyama to bow in the loo. Go ye, Maysui. Taiwan need it, Malay. Nayoga, Ninja. Yonin, Yam Shiro, woo. Lumatan, I woo. Siawon Ninele Nilani Mishido Alon Leshot Hayabi Dilon Yugo Monomari Shi, eh? Koya Mesui, Nugo Monomari Shi, eh? Drogule Pickle boat to Naton boat to Alon go Piopiacene Sala Biro Tengajene go Wimia Biba Dinin no go better can you need in it? Throw the dama Nanjin Kansame look. Yodango Piopiagene Shakaba la Bahakasaya Ilamaya Lamaya Ramaka Shandarabaya. Hallelujah. The Kero Techo de Darima COVID 19 Yoga Kanzani Yare Celebido Pelopio Gamele, Madame Naimu Peloloa Male Matido. Okay, and I yoga ninja. Lo any than you come on a mighty she and lay. Coronavirus yoga and if y'all gamble, lo any the three she and lay. No go back to Yaroko. Not on Lu Yao. Yao dang. D. Chama, Piashin, Jamajin, the Gold Kuregabe, that's one I know. Chit at what? Yao dang D. Yago. Yongji Jin Apchit. Bowing Buddha alone, Pico Jane. The Chori. That they can jet the Piambiro, Yao Lare. Nayogari. Say only my PMB Piare, see how we need my PMB Piareca, see let us see I'm Luro, Yoga Le Machiro, so let the take and jet him Yazwa. PMBO Yaulare, Pay Chimalesro, no go back door, not how needed Chimabe, Jama Dware, Lupio Jare. So down at Chimabo Hobe, no go back door, not how near Chimabe. Ayon Alome, DJ Man, no go back door, Lutain Shiku, Yao, Pobiam at Chimpetelu, Alom Piopiagene. Hallelujah. Hallelujah. That young Nogobadogo, Yau Dancy, Yau Puy and Dwa, Alome, Alon Piopiagene. Hallelujah. Hallelujah. Coronavirus, Yoga, Kanzani Yare, Sandari. Ma, Nogobad Jabu, Nogobado Jana in Boat, Alome Pampuku Yao. Hallelujah. Shakabalaba Santa Rabaka Shikirianda Rabasaya. Iga Rabba Santa Rabako Rabba Shanta Rabaki Talabaya. Ila Maya Sandalabaya. Hallelujah. Hallelujah. Piashin a widget not in Yama Alon yet Nama Shinibi. The King Yeshu Crypto Yem Yamau Doha. Deno Nama Tanshendo Winyan or Apia to Shinide. Achamro Deno Tadarema. Dinema Nayoga Ninchingu. Gurai Nyolindu. Nayoga Ninjin and Patate. Piashin at the Kurogu. Goneta signed or Taiwan Midazurima. Say Lupo to it. Dinema Alon go Yongji Jin Shi's agent. Hallelujah. Yao Dain Tatama Piashin Gongji Biba Zijon Alome to the one Nokobato Thwaya. Hallelujah. Shakabalabaya. John Tikalama. Coronavirus Yoga. Kanzare Dure. Taibiare. Neya Taimale. Covid Jong. At the Songshon Ware Durile. Ne Taima. Manema no Shijare. Di Yari Dwe. John Atube Simagong Piare. ဒါပေမဲ့ကျွန်တော်တို့ရဲ့စိတ်မကောင်းဖြစ်ခြင်းဟာကျွန်တော်တို့ရဲ့ဝန်းနေခြင်းကမလုံလောက်ပါဘူးကျွန်တော်ဖျားရဲ့တမာတရားကိုဒီမြေကြီးမှာစက်ချင်ညာမှာရမယ်ဖျားရှင်ရဲ့တကူတော်ကမလုံနိုင်တယ်လို့ဘာလို့လို့နဲ့လူတိုင်းရဲ့နှလုံးသားထဲမှာကွယ်ပျောက်ကုန်တယ်ဖျားရှင်ရဲ့ဖိတ်သိမ်းခြင်းကမတတ်နိုင်တော့တယ်လို့ဘာလို့လို့နဲ့လူတိုင်းရဲ့နှလုံးသားထဲမှာပျောက်ကုန်တယ် ရှင်ကြည့်သူတွေထဲမှာပျောက်ကုန်တယ်အမှုတော်ဆောင်တွေထဲမှာပျောက်ကုန်တယ်စာရန်ကကျွန်တော်တို့ကိုလှည့်စားထားတယ်စာရန်ကကျွန်တော်တို့ကိုလိန်ညာထားတယ်ဒါမှမမှန်ဘူးဘုရားရှင်ရဲ့အလိုတော်ကကျွန်တော်တို့ဒီမြေကြီးမှာပြည့်စုံရမယ်အလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံတကယ်သူမြေကြီးပေါ်မှာပြည့်စုံပါစေတော့မြေကြီးမှာကျွန်တော်တို့ဒီတည်ငုံချိန်ညားရမယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ညီကိုမောင်နှမများမိ
နေရတယ်
ဒါမှမဟုတ်ကိုနဲ့ဆိုင်နေမိသားစုဝင်တွေအတိုင်းဝိုင်းနေတဲ့မှာကိုဗစ်ရောဂါနဲ့ယုံကံနေရတယ်ဆိုရင်ဒီနေ့ဖျားရှင်ရဲ့နှုတ်ကပတ်တော်အဖြစ်အဲ့ဒီယောဂါနေလွတ်ကင်းရမယ်ယေရှုမပြောက်ကင်းပေးနိုင်တဲ့ယောဂါဆိုတာတခုမှမရှိဘူးဟာလေလုယာအာမင်ယေရှုမပြောက်ကင်းပေးနိုင်တဲ့ယောဂါဆိုတာတခုမှမရှိဘူးဟာလေလုယာဟာလေလုယာရှာကာလာဘယာဒါကြောင့်မလို့ဒီနေ့မှာနှုတ်ကပတ်တော်ကိုပဲကျွန်တော်တို့ကအဓိကဝန်ခံရမယ်နှုတ်ကပတ်တော်ကိုပဲအာရုံစိုက်ရမယ်ကျွန်တော်တို့စာလံ109အငယ်20မှာစာလံ109အခန်းငယ်20မှာနှုတ်ကပတ်တော်ကိုလွတ်သဖြင့်သူတို့အနာကိုငြိမ့်စေ၍ဖြစ်စည်းခြင်းအရာများထဲကနှုတ်ယူတော်မူ၏။ကျမ်းစာဒီလိုပြောတယ်နှုတ်ကပတ်တော်ကိုလွတ်သဖြင့်သူတို့ရဲ့အနာကိုငြိမ့်စေ၍ဖြစ်စည်းခြင်းအရာများထဲကသူဘာလုပ်လိုက်လဲဆိုတော့နှုတ်ယူတယ်နှုတ်ကပတ်တော်ကိုသူလွတ်ပြီးတော့ကျွန်တော်တို့ဘာလုပ်ပေးလဲဆိုတော့အနာယောဂါကိုသူငြိမ့်စေတယ်။အနာယောဂါကိုငြိမ့်စေပြီးသူဘာလုပ်လဲဖြည့်ဆည်းခြင်းအရာများတဲ့ကရွေးတယ်တဲ့။ဘုရားသခင်ကဘာကိုအရင်လွတ်လဲ။နှုတ်ကပတ်တော်ကိုသူအရင်လွတ်တယ်။နှုတ်ကပတ်တော်ကိုလွတ်ပြီးမှဘာလုပ်လဲသူအနာယောဂါငြိမ့်နေ။ဒါကြောင့်အနာယောဂါငြိမ့်ခြင်းဟာဘုရားသခင်ရဲ့အလိုတော်ဖြစ်တယ်လို့ဘာယောဂါမဆိုလဲပျောက်ကင်းဖို့ဘုရားရှင်ရဲ့အလိုတော်ဖြစ်တယ်။ကဘာမှာရောက်လာတဲ့ကယောဂါလည်းဘုရားသခင်ကပျောက်ကင်းပေးနိုင်တယ်။ဒီကာလမှာကိုရိုနာဗိုင်းရပ်စ်ယောဂါဟိုတဘာဝလွန်တကူအဖြစ်ပျောက်ကင်းတဲ့တသက်ခံချက်တွေအများကြီးပြန်ရောက်လာတယ်။ဟာလေလုယာ။နောက်ကဘက်တော့နားထောင်နေရင်းနဲ့ပျောက်တာကိုဆူတောင်းပြီးပျောက်သွားတာကိုကိုဗစ် -19 ယောဂါကဘုရားတကူတော်အဖြစ်ကျန်းမာနိုင်တယ်။အော်ယုံရမယ်ဟေရှာယပြောတယ်ငါတို့ဟောတဲ့သတင်းစကားကိုဘယ်သူယုံတယ်လဲတဲ့ဟေရှာယကဟာလေလုယာဟေရှာယပြီးတော့ဆက်ပြောတယ်သူခံရသောဒဏ်ချက်အဖြစ်အနာပြောက်ရရှိပြီသူခံရတဲ့ဒဏ်ချက်အဖြစ်အနာပြောက်ပြီတဲ့အနာယောဂငြိမ်းခြင်းဘယ်ရလာလဲအဲ့ဒီစေလွတ်တဲ့နှုတ်ကပတ်တော်ကိုယုံတာနေလာတယ်အကြောင်းအခုဒီနေ့ရမှာကျွန်တော်မြန်မာနိုင်ငံမှာလေစေအလယ်အလွယ်တကူကုချင်ပေမဲ့သွားပြီးစစ်ဆေးချင်ပေမဲ့တိတ်ပြီးတော့မလွယ်ကူတဲ့ခဖြစ်နေမလွယ်ကူတဲ့အခြေအနေအချို့အရာတွေကိုရင်ဆိုင်ရတယ်တချို့နေရာတွေမှာတချို့နေရာတွေမှာလည်းလွယ်ရင်လွယ်မယ်ယောဂပျောက်ကင်းဖို့အတွက်အချို့ခက်ခဲမှုအချို့ကိုရင်ဆိုင်ရတဲ့အခြေအနေတွေရှိတယ်ဒါကြောင့်လဲတချို့တွေလည်းဒီယောဂါကိုမရက်တတ်နိုင်မဲနဲ့အသက်ဆုံးရှုံးသွားတဲ့သူတွေများစွာရှိတယ်။အောက်ဆီဂျင်ကြောင့်လားလိုအပ်တဲ့ treatment တွေမလုံလောက်မှုလားမျိုးမျိုးရှိပါပါ။ဒါပေမဲ့ဘုရားရှင်ရဲ့နှုတ်ကပတ်တော်ရောက်သွားတဲ့နေရာတိုင်းမှာနှုတ်ကပတ်တော်သတင်းစကားကိုကြားနာတော်သူတိုင်းမှာကျမ်းမာခြင်းတက်ရောက်ဖို့အတွက်ဒီနေ့မှာတရားရဂိုင်လုံးမျှော်လင့်တယ်လူတိုင်းတော့မပြောက်သွားနိုင်ဘူးပေါ့ဘာဖြစ်လို့ဆိုနှုတ်ကပတ်တော်ရောက်လာတဲ့နေရာမှာပဲပြောက်တာနှုတ်ကပတ်တော်ကပြောတယ်ယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်ကြားနာခြင်းဒီလေဘုရားသခင်ရဲ့စကားအဖြစ်ဖြစ်တယ်ဘုရားသခင်ရဲ့စကားရောက်တဲ့နေရာမှာလူတွေအထဲကိုယုံကြည်ခြင်းရောက်လာတယ်အဲ့ဒီယုံကြည်ခြင်းကလူတွေကိုကြားမာခြင်းဖြစ်စေတယ်ဟာဆိုကြားမာခြင်းဖြစ်စေဖို့ကျွန်တော်တို့ဘာလို့နေတာလဲဆိုတော့ကျွန်တော်တို့အဲ့ဒီနှုတ်ကပတ်တော်ဟာသူတို့နှလုံးသားတွေကိုရောက်ဖို့ထိုတရားစကားကိုတွေ့ရတော့သူတို့ဒီအသက်ရှင်ခြင်းနဲ့တကူလုံးကျမ်းမာခြင်းအကြောင်းတွေ့ရပြီ။ဘာဘာကိုတွေ့ရတဲ့သူလဲ။တရားစကားကိုတွေ့ရတဲ့သူ။နေ့စဉ်လူဘလောက်တည်လဲဆိုတဲ့စကားကိုပဲတွေ့ရတဲ့သူမဟုတ်။ဖရာသခင်ရဲ့နှုတ်ကပတ်တရားတော်ကိုတွေ့ရတဲ့သူ။မျက်စိနဲ့တွေ့တာမဟုတ်ဘူးနှလုံးသားထဲမှာတွေ့တာ။ကျမ်းစာကိုဖတ်မိသွားတာမဟုတ်ဘူးနှလုံးသားထဲမှာ तू တွေးနေတာကျမ်းမာခြင်း။ तू မြင်နေတာကျမ်းမာခြင်း။ तू ခံစားနေတာကျမ်းမာခြင်း။အဲ့ဒီလိုမျိုးနှလုံးသားကတွေ့နိုင်ပြီဆိုရင်ねအသက်ရှင်ခြင်းနဲ့တကိုယ်လုံးကျန်းမာခြင်းအကြောင်းကိုကျွန်တော်တို့တွေ့ရပြီ။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ဒီနေ့မှာဘာကြောင့်တချို့တွေကျန်းမာခြင်းမရတာလဲ
ကျွန်တော်ဒီနေ့မှာယုံကြည်ခြင်းအဖြစ်ကျမ်းမာခြင်းဆိုတဲ့အကြောင်းအရာကိုဝင်ငါခြင်းတယ်အနာယောဂါငြိမ်းစေသောယုံကြည်ခြင်းအနာယောဂါငြိမ်းစေသောယုံကြည်ခြင်းအနာယောဂါငြိမ်းစေသောတကိုးတော်အကြောင်းကိုကျွန်တော်အများကြီးပြောခဲ့ဘူးတယ်ဘုရားသခင်ရဲ့ dynamic power ထို့သောမရှိတော့လေသင်တို့ပေါ်တို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်သောအခါသင်တို့ဒီတကိုးကိုခံရ၍ဆိုတဲ့အဲ့တကိုးဟာ dynamicဒီ dynamite တကိုးအဖြစ်အနာပြောက်တာကျွန်တော်အများကြီးပြောဘူးလေ။ဒါရောဘုရားကြီးဝိညာဉ်တော်ဒီငါအပေါ်၌တည်တော်မူဤအကြောင်းမူကစင်ရဲသားတို့အဝမ်းမြောက်စီအကြောင်းကိုကြားပြောခြင်းကငါကိုဗိတ်သိပ်ပေးတော်မူတယ်။ဖန်သွာချုပ်ထားလျက်ရှိသောသူတို့အားလွတ်ခြင်းအကြောင်းကိုပြခြင်းက၎င်း။မျက်စိကန်းသောသူတို့အားမျက်စိမြင်ပြန်ခြင်းအကြောင်းကိုပြခြင်းက၎င်း။မျက်စိကန်းတဲ့သူတွေကိုပြန်မြင်စေတာပါလေ။ဗိတ်သိပ်ခြင်းကျွန်တော်အဲ့ဒီဗိတ်သိပ်အကြောင်းကိုကျွန်တော်ပြောဘူးလေ။အနာငိမ့်စေသောတကိုးအကြောင်းကိုပြောဘူးလေ။ဒါပေမဲ့ဒီနေ့မှာအနာယောဂါငိမ့်စေသောယုံကြည်ခြင်းတရမှာယေရှုခရစ်တော်ကမြေကြီးပေါ်ကိုရောက်လာတယ်။နှစ်ပေါင်း30ယေရှုအမှုတော်မဆောင်။အသက်30မှာယေရှုဗိသိက်ရတယ်။အဲ့ဒီဗိသိက်နဲ့ယေရှုဟာအမှုတော်ဆောင်နေတဲ့အချိန်မှာတချို့တွေကျမ်းမာသွားကြတယ်။တချို့တွေတည်တဲ့တည်တာနေပြန်ရှင်လာယေရှုအပေါ်မှာတန်ရှင်သောဝိညာဉ်တော်ရောက်တော့ယေရှုရောက်တဲ့မြို့တိုင်းမှာအနာငိမ့်နေယေရှုမရောက်တဲ့မြို့ကိုလည်းယေရှုကဒီဘက်မြို့ကနေအမိန့်ပေးတာဟိုဘက်မှာအနာတွေပျောက်ကုန်ပြီဟာလေလုယာယေရှုရောက်တဲ့နေရာတိုင်းမှာအနာတွေငိမ့်ယေရှုအဝတ်ကိုပြေးဆွဲတဲ့သူတိုင်းကအနာတွေငိမ့်နမိတ်လက္ခဏာတွေကခံစားရတယ်အဲကြောင့်ယေရှုအသက်ရှင်လို့အနာငိမ့်ခြင်းဖြစ်တယ်ယေရှုဖခင်ရဲ့တကိုးတော်ဟာအနာငိမ့်ခြင်းဖြစ်စေတယ်ဒါမဲ့ဘလို့ဖြစ်လို့မငိမ့်တဲ့သူတွေကဘာမှရှိခဲ့တာလဲရှင်ပေတရုနေရမှာတင့်တယ်တကီအမြည်ရှိတော့တကားလာမှာအသက်40ရှိပြီလမ်းမလျှောက်တဲ့သူရှိတယ်ပေတရုလက်ထမှာပဲလမ်းထားလျှောက်တယ်ဘလို့ဖြစ်လို့ယေရှုလက်ထမှာလမ်းထားမလျှောက်တာလေအတိတ်ဘယ်ကယေရှုရှိတဲ့နေရမှာအနာမငိမ့်သွားတဲ့လူတွေအများကြီးပဲဒါဆိုရင်ယေရှုတကိုးကအားလုံးကိုငိမ့်ဖို့မလုံလောက်လို့လားမဟုတ်ပါအကင်းယေရှုတကိုးတော်ဟာလူတိုင်းရဲ့အနာကိုပျောက်စေဖို့လုံလောက်ပြီးသား COVID-19 ရောဂါကဘာမှဖြစ်တယ်တန်ပေါင်းများစွာတေကြတယ်တန်ပေါင်းရာနဲ့ချီလဲကူးဆက်ကြတယ်ဘုရားရှင်ရဲ့တကိုးတော်ဟာတန်ပေါင်းရာနဲ့ချီကိုပျောက်ကင်းပေးဖို့မတတ်နိုင်လို့လားမဟုတ်ဘူးတကိုးတော်ကမလုံလောက်တာမဟုတ်ယုံကြည်ခြင်းကမလုံလောက်တာပြောက်တဲ့သူတွေလည်းအများကြီးပဲ instant ပြောက်သွားတာတွေကျွန်တော်တို့ shutdown နေရင်းနဲ့ပဲအနက်မရတဲ့ covid center လူကချက်ချင်းစာပို့လာတဲ့အနက်ပြန်ရပြီဆိုပြီးတော့ချက်ချင်း covid နာယောဂငင်းငင်းရတယ် coronavirus ကြီးကပျောက်နေတာပဲယောဂတွေကပျောက်ကင်းနေတာပဲ instant ပျောက်တာချက်ချင်းပျောက်တာရက်ပြေလို့ပျောက်သွားတာမဟုတ်ဘူးချက်ချင်းပျောက်ကုန်တာဟာသူမပျောက်တဲ့သူတွေလည်းရှိနေတယ်ဖယားရဲ့တကိုးတော်နဲ့ဗိတ်သိက်ခြင်းကမလုံလောက်တာလားမဟုတ်ဖယားကတချို့မြို့မှာပဲရှိပြီးတချို့မြို့မှာ तू မရှိတာလား तू ကတချို့မြို့မှာပဲအလုံးလုံးပြီးတချို့မြို့မှာ तू အလုံးမလုံးတာလားကျွန်တော်ပြန်ပြီးတော့ survey လုပ်တယ်ဖယားရှင်ကဒီနေ့မှပြောတယ်မြို့တိုင်းမှာငါရဲ့ power က available ပဲနာဇရက်မှာလည်းငါ power က available ပဲကပီရနောင်မှာလည်းငါရဲ့တကိုးကတက်နိုင်နေတယ်ငါတကူကကပေရနောင်မှာလဲအလုလုတယ်နာဇရက်မြို့မှာလဲအလုလုတယ်မြို့တိုင်းမှာယေရှုတကူကအလုလုတယ်တန်ရှင်သောဝိညာဉ်တော်တကူကအနေရာတိုင်းမှာအလုလုတယ်အဲကြောင့်ဖယားရှင်ကသူ့ကိုယ်သူဘယ်လိုပြောလဲ I'm omnipresent ငါနေရာတိုင်းမှာရှိတယ်ဆာလန်ဆရာကဒါကြောင့်ပြောတယ်ဝိညာဉ်တော်နဲ့လွတ်ချင်းအလုငါအဘယ်အရက်တို့ပြေးနိုင်မည်နည်းဝိညာဉ်တော်နဲ့လွတ်တဲ့မြို့ဆိုတာမရှိဘူးရန်ကုန်မှာလဲဝိညာဉ်တော်ရှိတယ်ကလေးမြို့မှာလဲဝိညာဉ်တော်ရှိတယ်မြစ်ကြီးနားမှာလည်းဝိညာဉ်တော်ရှိတယ်။ကယားပြည်နယ်မှာလည်းဝိညာဉ်တော်ရှိတယ်။အော်အမေရိကမှာလည်းဝိညာဉ်တော်ရှိတယ်။အိန္ဒိယမှာလည်းဝိညာဉ်တော်ရှိတယ်။ဝိညာဉ်တော်နဲ့လွတ်ချင်းအလုံးကအဘယ်အရက်တို့ပြေးနိုင်မှမင်းဒီဝိညာဉ်တော်ကနေရာတိုင်းမှာရှိတယ်။ဘာကြောင့်ဟိုတယောက်ပဲယောဂာငိမ့်ဒီတယောက်ပဲယောဂာငိမ့်ဟိုတယောက်ပဲပျောက်ကင်းဟိုတယောက်ကသက်သေခံဟိုဆေးရုံကတယောက်ကပြန်ပြီးပျောက်ကင်းဘာကြောင့်ဟိုနားဒီနားဟိုကွက်ဒီကွက်ကြားတွေဘာဖြစ်လို့ယောဂာတွေငိမ့်နေရတာလဲဖျားတကူကမလောက်လို့မဟုတ်ဘူးဖ
ဘုရားသခင်ရဲ့တကိုးတော်ဟာလွန်ခဲ့တဲ့နှစ်2000လေးကအလုံးလုံးနေတယ်ဒီနေ့ထိလည်းမရက်တန့်တော့သူ့တကိုးတော်ကမလုံလောက်เสียအကြောင်းလုံးဝမရှိဘူးဘယ်တော့မှမကုန်ခန်းသွားတဲ့ဘုရားသခင်ရဲ့တကိုးတော်အနာရောဂါပျောက်ကင်းပေးတာလွန်ခဲ့တဲ့နှစ်2000ကလည်းပျောက်ကင်းပေးတယ်ဒီနေ့ထိလည်း तू ပျောက်ကင်းပေးတယ် तू ကတက်နိုင်နေတယ် तू ကနေရာတိုင်းမှာလည်းရှိတယ် तू ဖောက်ဝါနေရာတိုင်းမှာရှိပြီးသားနေရာတိုင်းမှာမရှိတာယုံကြည်ခြင်းလူတိုင်းမှာမရှိတာယုံကြည်ခြင်းဒါကြောင့်အချို့သောသူတွေအချို့ကုလို့မရတော့တွေယောဂသည်တွေလိုအပ်နေတာဖရားတကိုမဟုတ်ယုံကြည်ခြင်းလိုအပ်နေတာဒါကြောင့်သူတို့မှာလေးဆူတောင်းခံချက်တွေရှိတယ်ဆူမတောင်းလို့မဟုတ်တောင်းနေပရိယာရှိတယ်ပါဝါလည်းရှိတယ်အဲ့ဒီ prayer ကိုအပြည့်ပေးနိုင်တဲ့ power ကလည်း available ပဲဒါပေမဲ့ယုံကြည်ခြင်းလိုအပ်နေတယ်ဆူတောင်းတဲ့သူတွေအများကြီးတည်သွားတာလည်းမြင်ဘူးတယ်အဲ့လိုပြောလို့ဆူတောင်းခြင်းကအဲ့လောက်တောင်အားပျော့လားလို့ကျွန်တော်ဆိုလိုနေတာမဟုတ်ဘူးလိုနေတာယုံကြည်ခြင်းဖြစ်တယ်အချို့ကဆူတာတောင်းတာဒီယောဂဘုရားသခင်ရဲ့အလိုတော်ပါပဲဘုရားလိုတော်ကယောဂမှာမပါတာအဲ့ခရဲကိုကယုံကြည်ခြင်းကလွဲနေပြီအကြောင်းမလို့နေရာတိုင်းမှာဒီနေ့လိုနေတာဘုရားတကိုးမဟုတ်တော့ဘုရားသခင်ရဲ့တကိုးဟာသင်တို့ရှိတဲ့စေယုံမှာရှိပြီးသားဘုရားရှင်ရဲ့တကိုးတော်ဟာသင်တို့ရှိတဲ့မြို့မှာရှိပြီးသားဘုရားရှင်ရဲ့တကိုးတော်ဟာသင်တို့ရက်ွက်ထဲမှာရှိပြီးသားသင်အိမ်မှာရှိပြီးသားသင်အခန်းထဲမှာအခုရှိပြီးသားအခုသင်ထဲမှာလိုနေတာဘာလဲဆိုယုံကြည်ခြင်းယုံကြည်ခြင်းနဲ့အဲ့တကိုးဆွဲယူဖို့အတွက်လိုအပ်နေတာဟာလေလုယာဒါကြောင့်မလို့ရှင်မာကုမှာရှင်မာကုအခန်းကြီး9ကိုအားလုံးကြည့်စေချင်တယ်ရှင်မာကုအခန်းကြီး9မှာအခန်းကြီးငါအခန်းငယ်25လောက်ကနေစဖတ်မယ်အခန်းကြီးငါအငယ်25ကနေစဖတ်မယ်ထိုအခါ12နှစ်ပတ်လုံးသွေးသွန်တာဆွဲသောကြောင့်များစွာသောစေတမားတို့လက်၌အလွန်ခံရ၍ဥစ္စာရှိသည်မြကုံတော်လဲတတ်တာမရသည်တာမကအနာတိုးသောမိမတယောက်ယေရှု၏တရင်ကိုကြားသည်ရှိသောငါသည်အဝတ်တော်ကိုသာတို့လင်ချမ်းသာရမည်ဟုဆိုသည်နှင့်လူအစုအဝေးအထဲ၌နောက်တော်သို့လာ၍အဝတ်တော်ကိုတို့လေ၏ထိုခဏချင်းတွင်သွေးစုဝေးရာခန်းချောက်သည်ဖြစ်၍ထိုယောဂါနှိပ်စက်ခြင်းနှင့်ကင်းလွတ်ပြီးဟုမိမိကိုယ်၌သိလေ၏သူအရင်စသိတယ်ငါကျမ်းမာနေပြီအငယ်30ရောက်တော့ယေရှုသည်မိမိကိုယ်မှတကိုးထွက်သည်ကိုချက်ချင်းသိတော်မူလေယေရှုကနောက်မှသိတယ်သူခန္ဓာကိုယ်ကတကိုးထွက်သွားwithout permission ဖရားရဲ့တကူကယုံကြည်ခြင်းနဲ့တွေ့ရင်ပါမစ်မလို့တော့ဖရားရဲ့ decision မလို့တော့တကယ်တော့ဖရားသခင်ရဲ့ decision မချသေးဘူးဒီအမျိုးသမီးကိုကျမ်းမာခြင်းပေးမယ်မပေးမယ်ယေရှုမဆုံးဖြတ်ရသေးဘူးယေရှုကအနာရောဂါနဲ့ကင်းလို့ဤလို့မပြောရသေးဘူးယေရှုကကျမ်းမာပြီလို့ तू မပြောရသေးဘူးပျောက်ပြီလို့ तू မပြောသေးဘူး be healed လို့မပြောသေးဘူး hallelujah hallelujahယုံကြည်ခြင်းကဘာလို့လိုက်လဲဆိုတော့ဘုရားသခင်ရဲ့ပါမစ်ရှင်ကိုကြော်ပြီးတော့တကိုးကိုဆွဲယူလို့ရတယ်။ယေရှုကဘာမလုပ်ရသေးလဲဆိုတော့ခွင့်မပြုရသေးဘူး။ဒါနဲ့အခန်းငယ်30မှာယေရှုသည်မိမိကိုယ်မှာတကိုးထွက်သည်ကိုချက်ချင်းသိလုံမှုနဲ့လူအစုအဝေးနောက်လူအစုအဝေး၌နောက်သို့လှည့်၍ငါအဝတ်ကိုဘယ်သူတို့တနည်းဟုမေးတော်မူ၏။အဲ့ဒါယေရှုကမေးတယ်ငါအဝတ်ကိုဘယ်သူတို့တာလဲ။အငယ်37မှာတပည့်တော်တို့ကလူအစုအဝေးဒီကိုတော်အားထိခိုက်ကြသည်ကိုမြင်လျက်ပင်ငါ့ကိုအဘယ်သူတို့တနည်းဟုမေးတော်မူပါသည်တကားဟုရှောက်ကြတော်လေယေရှုခရစ်တော်ကိုလူတိုင်းတို့တယ်လူတွေအားလုံးတို့ကြတယ်အဓိပ္ပာယ်ကယေရှုရဲ့ power ကအဲ့မှာ available ဖြစ်ပြီးသားအားလုံးလည်းတို့ပြီးသားဒါပေမဲ့အားလုံးအနာမပြောက်ဘူးအားလုံး power မခံရအောင် so power ကသင်အခုရှိတဲ့အခန်းထဲမှာရှိပြီးသားသင်ရဲ့စေယုံမှာသူရှိပြီးအဲ့ဒီတကိုးတော်ဟာရှိပြီးသားသင်အခုရှိနေတဲ့နေရာမှာယေရှုခရစ်တော်ရဲ့မျက်မှောက်တော်ဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ဘုရားကရှိပြီးသားသင်အခုရှိနေတဲ့နေရာစေယုံစန်တာကိုဗစ်စန်တာကိုရိုနာဗိုင်းရပ်စ်တေကိုကုသနေတဲ့နေရာမှာရှိပြီးသားတန်ရှင်သောဝိညာဉ်တော်တကိုးဟာအဲ့ဒီ power က omnipresent ဖြစ်တယ်ဒါပေမဲ့ तू manifest ဖြစ်ဖို့အတွက်သင်ရဲ့ faith ကိုစောင့်နေတယ်the manifest people တို့တင်းရုံကြည်ခြင်းကိုသူစောင့်နေတယ်။အဲ့ဒီအလုံးကဝိုင်းတိုးတယ်အလုံးကဝိုင်းတိုးတယ်။အဲ့ဒီဗျဒီနေ့ကဘာမှလူတိုင်းက pray လုပ်နေတယ်။ဆုတောင်းနေကြတောင်းနေကြတယ်။ဘုရားရှင်တရားတိုင်းမှာရှိအလုံးကလည်းဝိုင်းဆုတောင်းကြတယ်။ဒါပေမဲ့ဘယ်သူတွေမှ healing ဖြစ်မလဲဆိုတော့ယုံကြည်ခြင်းကအနာရောဂါညင်းခြင်းကိုတည်ဆောင်စေတယ်။ဒီမျိုးသမီးတယောက်မှာပဲအနာရောဂါ
ငြင်းချင်းတကူခန္ဓာကိုယ်ရဲ့ကိုစီးသွားတယ်ဒီမျိုးသမီးကအနာရောဂါငြင်းချင်းတကူခန္ဓာကိုယ်ရဲ့စီးဖို့ prayer request လို့နေတာမဟုတ်ဘူးယေရှုစီကိုစုတော်မတောင်းလိုက်ရအောင်ယေရှုတော်မသိလိုက်ဟိုမှာအနာပြောင်းနေပြီ hallelujah အရေးပဲက prayer ကိုကြော်လိုက်တာအချို့ကယုံကြည်ခြင်းကြောင့်ဒီလောက်တင်နေတဲ့အစီအစဉ်ပြီးရင်ဆူတောင်းပြီးပြန်လာတယ်အခုလေးတင် prayer နဲ့ miracle ဖြစ်တဲ့ dimension ကတခုဖခင်ရဲ့ဘုန်းတော်နဲ့ miracle ဖြစ်တဲ့ dimension ကတခု anointing နဲ့အနာငိမ့်နဲ့ dimension ကတခုဒါပေမဲ့ faith နဲ့အနာငိမ့်နဲ့ dimension ကတခုဖခင်ကိုကိုးစားပြီး trust ဖြစ်ပြီးတော့ကိုးစားယုံကြည်မျှော်လင့်ခြင်းအပြင်အနာငိမ့်တာနောက်ထပ် dimension မယုံကြည်ခြင်း dimension ကဖခင်ဘက်ကတော့မှpermission မပေးရသေးဘူးအဲ့ဒီ fake နဲ့တွေ့တဲ့အခါမှာဘုရားသခင်ရဲ့ power ကယေရှုအထက်မှာဆက်နေလို့မရဟိုဘက်ကိုကူးသွားတယ်ဟိုဘက်ကို transfer လုပ်သွားတယ်အဲ့ဒီ transfer လုပ်ဖို့အတွက်ယေရှုကသူ့ကိုယ်တိုင်သဘောမတူပါသေးဘူးဒါပေမဲ့ယုံကြည်ခြင်းကဘာပျောက်သွားလဲယုံကြည်ခြင်းက2နာရီ3နာရီထိုင်ဆုတောင်းနဲ့ဆုတောင်းချက်ပျောက်သွားတယ်အဲ့လိုပြောလို့ကျွန်တော်ဆုတောင်းခြင်းအကြောင်းတွေကိုမတင်တဲ့သူမဟုတ်ဆုတောင်းခြင်းအကြောင်းတွေအမြဲတင်တဲ့သူအဲ့ဒါနောက်ထပ် dimension တစ်ခုဖြစ်တယ်ဒီနေ့မှာ fake ကိုကျွန်တော်နားလဲစေချင်လို့ဒီအမျိုးသမီးကယေရှုစီမှာ prayer request မလာဘူးဒီအမျိုးသမီးကတပည့်တော်တွေရှိမှာဆုတောင်းချက်မတင်ဘူးဒီအမျိုးသမီးရဲ့အထင်မှာယုံကြည်ခြင်းရောက်နေတာငါအဲ့အဝတ်ကိုတို့ရင်ငါအနာပြောက်မယ်တို့လိုက်တဲ့အချိန်မှာယေရှုမသိလိုက်ဘူးတပည့်တော်တွေမသိလိုက်ဘူးဒိန်းဆိုဒီမျိုးသမီးကျမ်းမာသွားတယ် hallelujah ဒီနေ့မှာအဲ့ဒီယုံကြည်ခြင်းရုပ်တရက်တင်းတို့အထဲကိုဝင်လာပါစေယုံကြည်ခြင်းဆိုတာမနေ့ကဝင်လာတဲ့ယုံကြည်ခြင်းနဲ့ miracle ဖြစ်တာမဟုတ်ဘူးတနေ့ကဝင်လာတဲ့ယုံကြည်ခြင်းနဲ့ miracle ဖြစ်တာမဟုတ်ယုံကြည်ခြင်းဆိုတာအမြဲတမ်း faith is ဆိုတာကယခုပဲ is ဆိုတာက yesterday မဟုတ်ဘူး tomorrow မဟုတ်ဘူး faith isကျမ်းစာပြောတယ်ဟေဘရဲ10အငယ်17အငယ်1မှာယုံကြည်ခြင်းသည် faith is now faith is ယုံကြည်ခြင်းသည်ဘာဖြစ်လဲမျော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းအရှိမဖြစ်လာမယ့်အရာတွေကိုဘာလုပ်လိုက်တာလဲမျက်မှောက်ပြုတာယုံကြည်တယ်ဖျားသခင်ကျမ်းမာခြင်းပေးလိမ့်မယ်လို့အဲ့ဒီကလေးက grammar ပါမှားနေပြီယုံကြည်ခြင်းဟာလိမ့်မယ်ဆိုတာမရှိဘူးအခုပြောက်ပြီhallelujah hallelujah သင်ခံစားနေရတဲ့ယောဂအခုပြောက်ပြီသင်အနောက်မှာပြန်နားထောင်တော့အခုပဲနားထောင်နေနေနားထောင်နေတဲ့အချိန်မှာဒီယုံကြည်ခြင်းသင်ထဲဝင်လာရင်အဲ့ဒီယုံကြည်ခြင်းက tomorrow မဟုတ်အဲ့ဒီယုံကြည်ခြင်းက now ဖြစ်တယ် fake က now ပဲ fake ကို tomorrow လုပ်လို့မရဘူး yesterday လုပ်လို့မရဘူး fake က now ပဲ hallelujah hallelujah ဟာရောအခုအသင်တွေကိုယုံကြည်ခြင်းရောက်လာရင်အခုနားပြောက်မယ်အာမင်ယုံကြည်ခြင်းကယခုဖြစ်တယ်ဒီမျိုးသမီးတွေမှာယုံကြည်ခြင်းရောက်လာတရက်ကြရင်ငါကျမ်းမာမယ်လို့မမျှော်လင့်တော့ဘူး။ဆိုတော့ယုံကြည်ခြင်းနဲ့တရက်ကြရင်ကျမ်းမာမယ်လို့ဆိုတာနဲ့မဆိုင်ဘူး။လုံးဝမဆိုင်ဘူး။လာမယ့်9ရက်နေငါစေးယုံကဆင်းရမယ်လို့လုံးဝမဆိုင်ဘူး။အခုပျောက်ပြီ။အခုချက်ချင်းစိတ်စင်အခုချက်ချင်းပျောက်တော့မြင်ရတယ်။အားကြောင့် AIDS ယောဂတဲ့တရားကကျွန်တော်ဒီတရားဟောနေရင်နဲ့ဗီဒီယိုကင်မရာနဲ့နားထောင်နေရင်နဲ့ချက်ချင်းယုံကြည်ခြင်းရောက်လာပြီးဆရာဝန်ရှိပြန်သွားတယ်။အဲ့ဒီဆရာဝန်ရှိလည်းရောက်တော့ဆရာဝန်ကမရှိတော့ဘူးတဲ့ positive မဟုတ်တော့ဘူးတဲ့ negative ဖြစ်သွားပြီတဲ့ဆေးလည်းတောက်เสียမလို့တော့ဘူးပဂတိကျမ်းမာသွားတယ် AIDS ယောဂါနေယုံကြည်ခြင်းကပါလဲ now ဖြစ်တယ်ယခုဖြစ်တယ်ကြွယုံကြည်ခြင်းရတယ်မစစ်ရဲဘူးယုံကြည်ခြင်းက healing ဖြစ်စေတယ်ဆိုရင်သင်အဲ့ဒီယုံကြည်ခြင်းကအကျင့်နဲ့ကင်းသောယုံကြည်ခြင်းသည်အသေးဖြစ်တယ်တော့တင့်တယ်မှာပေါ်လာတဲ့လက်တွေတခုခုလုံးမဲ့ဟာကိစ္စနဲ့ပတ်သက်ပြီးတင်ဟာတန်တရားစိတ်ရှိနေဆိုအဲယုံကြည်ခြင်းယုံကြည်ခြင်းကိုအဲ့ဒါဖယ်ပလိုက်ပြီဒီနေ့မှာလိုနေတာယုံကြည်ခြင်းဖြစ်တယ်ဘုရားရှင်ရဲ့တကူမဟုတ်ဘူးဒီနေ့မှာလိုနေတာဘုရားမဟုတ်ဘူးဟာဆရာဘုရားမလိုဘူးလားဘုရားသခင်ကရှိပြီးသားမဟုတ်လို့ဘုရားသခင်ကတင်သိပြီးသားမဟုတ်လို့ဘုရားသခင်ကတင်နာမှာရှိပြီးနေပြီးမဟုတ်လို့နောက်တစ်ခါထပ်ခေါ်ကြရမလို့သူနှစ်ယောက်မရှိဘူးသူတစ်ယောက်ပဲရှိတယ်တဲ့အနာမှာသူရှိပြီးသားပဲ hallelujah သူကတဲ့အနာမှာသူအတူရှိနေတယ်ထပ်ခေါ်စရာလည်းမလိုဘူးသူအလိုတော်ကိုလည်းပေးတည်ပြီးသားတဲ့အထဲမှာလိုတာကငါအဲ့ဒီဖရာသခင်ငါ့ကိုကျမ်းမာခြင်းပေးနိုင်တယ်အခုငါယုံတယ်အဲ့ဒီယုံကြည်ခြင်းကကျွန်တော်တို့ကိုကျမ်းမာစေမယ်အဲ့
အဲ့တော့ faith နဲ့ trust နဲ့ကမတူ trust ကဖျားကိုကိုးစားတာဖျားဘက်ကလို့ရမှာဖျားပုံမှာဘာဖြစ်တာလဲစိတ်ချတာဖျားရှင်ကကိုအကောင်းဆုံးပြင်ဆင်မယ်ဖျားရှင်အကောင်းဆုံးကကိုမဆာမယ်ဒါပေမဲ့ faith ကကြတော့ကျွန်တော်ရဲ့ responsibility ဖျားရဲ့ responsibility မဟုတ်ဘူးဖျားဘက်ကဘာမှတာဝန်မယူတော့သွေးတော်နာဆွဲတဲ့အမျိုးသမီးချမ်းပါဖို့ယေရှုဘက်ကဘာမှတာဝန်မယူဒီအမျိုးသမီးနဲ့ဆိုင်တယ်ဒီနေ့သင်အခုလက်ရှိခံစားရတဲ့ယောဂပျောက်ဖို့သင်လိုနေတာနောက်ထပ် prayer မဟုတ်ဘူးနောက်ထပ်ဆုတောင်းချက်မဟုတ်ဘူးသင်လိုနေတာယေရှုခရစ်တော်ကတစ်ခေါက်လာပြီးတစ်ခေါက်ကောင်းငင်ပြန်တက်ပြီးနောက်တစ်ခါပြန်လာဖို့လိုနေတာမဟုတ်ဘူးသင်လိုနေတာအခုလိုနေတာယုံကြည်ခြင်းဖြစ်တယ် hallelujah ယုံကြည်ခြင်းကနောင်ဖြစ်တယ်အခုရှိနေတဲ့အခန်းအခုရှိနေတဲ့နေရာကိုသူယူလာမှာအာမင်အဲ့ဒီ power ကို accept လုပ်နိုင်တာကယုံကြည်ခြင်းဖြစ်တယ်။ဒါကြောင့်သွေးသွနာဆွဲတဲ့အမျိုးသမီးပေါ်မှာ healing power တက်ရောက်ခြင်းဟာဒီအမျိုးသမီးရဲ့ယုံကြည်ခြင်းကြောင့်ပဲ။တကယ်ကိုရှိနေတဲ့နေရာကနေပြီးတော့ယုံကြည်ခြင်းရောက်လာတဲ့အခါသင်အောက်ဆီဂျင်ပိုက်ကိုသင်ဖြုတ်လို့ရလာမယ်။သင်ပေါ်မှာယုံကြည်ခြင်းရောက်လာတဲ့အခါမှာသင်အခုလက်ရှိနာကျင်နေတဲ့နေရာကိုသင်စမ်းတဲ့အခါမှာအဲ့အနာပျောက်သွားမယ်။ဒီနေ့မှာ faith dimensionအနာယောဂငြိမ့်ဖို့အတွက်နောက်ထပ် prayer လိုနေတာမဟုတ်ဘူးဆုတောင်းခြင်းလိုနေတာမဟုတ်ဘူးယုံကြည်ခြင်းလိုနေတာယုံကြည်ခြင်းကဖခင်တကိုယ်တော်က location နဲ့မဆိုင်ဘူးယုံကြည်ခြင်းနဲ့ဆိုင်တယ်ဒါကြောင့်ယေရှုခရစ်တော်ကကပေရာနောင်မှာအနာယောဂအမျိုးစုံပျောက်လို့ရတယ် miracle အစုံလုံးလို့ရတယ်ဖခင်သခင်ရဲ့ power ကအဲ့ဒီကပေရာနောင်မှာ manifest ဖြစ်တယ်ဒါပေမဲ့နာဇရက်မြို့မှာတော့ manifest မဖြစ်ဘူး limit လောက်ထားတယ်ဖခင်ရဲ့ power နဲသွားလို့မဟုတ်ဘူးဖခင်ကမြန်မာနိုင်ငံမှာ power နည်းနည်းပဲပေးတယ်ဟိုအာဖရိကမှာနည်းနည်းပို့ပေးတယ်ဆိုတာမရှိဘူးအာဖရိကမှာတော့တည်တဲ့သူတွေထသလားမမေ့နဲ့အာဖရိကမှာတော့ miracles တွေဆရာကြီးတွေနဲ့ဖြစ်သလားမမေ့နဲ့အာဖရိကမှာ power ပုံများသွားပြီးဒီဘက်မှာ power နည်းသွားမှာသူ့ရဲ့ power က omnipresent နေရာတိုင်းမှာသူရှိတယ်။ဒါပေမဲ့ဘယ်နေရာတွေမှာ miracles ပိုဖြစ်တယ်လဲကအဲ့ဒီရှိတဲ့အဲ့ဒီ location မှာရှိတဲ့လူတွေရဲ့ယုံကြည်ခြင်းနဲ့ဆိုင်တယ်။ဘယ်နဲ့ပတ်သက်ပြီးသင်ယုံရဲလဲ။ဒါကြောင့်ဆရာတပါး David Hazard ကမလေးရှားလာတဲ့အခါသူကပြောပြလဲဆိုတော့အာဖရိကသွားရင်we chair ပေါ်မှာထိုင်နေတဲ့သူကိုသွားဆူတောင်းသူတို့မအံ့ဩဘူးတဲ့ဆိုသူတို့အဲ့ဒါတွေကသူတို့မြင်နေကြရတယ်အလောင်းတွေကိုဆူတောင်းလို့ပြန်ထလာရင်လည်းသူတို့ကမအံ့ဩဘူးတဲ့အဲ့ဒါလည်းသူတို့မြင်နေကြရတယ်မင်းတို့ဘာအံ့ဩဆိုသွားမရှိတဲ့သူတွေသွားပြန်ပေါက်တာဆူတောင်းတော့အံ့ဩကြတယ်အာဖရိကမှာငါတို့အမေရိကမှာကြတော့တယ်အဲ့သွားပေါက်တာတွေဟို gold teeth တွေဘာတွေရွှေသွားတွေပြန်ပေါက်လာတာတွေအမျိုးမျိုးဒီ miracle တွေဖြစ်တာငါတို့အမေရိကမှာအံ့ဩဘူးတဲ့အမေရိကမှာကြတော့ wheelchair တွေထလန်းလျှောက်တာတည်တဲ့သူတွေထလာဆိုအံ့ဩကြတယ်။ဘာလဲ။ဖျားသခင်ရဲ့ power ကနေရာတိုင်းမှာရှိတယ်။အာဖရိကမှာကလူတွေထတဲ့ power ရှိပြီးအမေရိကမှာသွားပြန်ပေါက်တဲ့ power အဲ့လိုရှိတာမဟုတ်ဘူး။အာဖရိကမှာလူတွေထမဲ့ယုံကြည်ခြင်းရှိတာ။အာဖရိကမှာက wheelchair တွေပေါ်နေထလန်းလျှောက်စေတဲ့ယုံကြည်ခြင်းရှိတာ။အမေရိကမှာကသွားတွေပြန်ပေါက်စေနိုင်မယ်ဆိုတဲ့ယုံကြည်ခြင်းရှိတာ။power မတူလို့မဟုတ်ယုံကြည်ခြင်းမတူလို့ဒီနေ့မှာလဲနှုတ်ကပတ်တော်ခံယူနေတဲ့ညီကိုမောင်တော်မများနာဇရက်မြို့မှာ miracles မဖြစ်တာနာဇရက်မြို့မှာယေရှုမနေလို့မဟုတ်ပိုတောင်နေခဲ့သေးတယ်ငငယ်တဲ့အဲ့နာဇရက်မြို့မှာယေရှုကကြီးပြင်းလာအဲ့နာဇရက်မြို့လဲတခါမှမသွားမှုသွားတယ်မယုံတာယေရှုလဲရှိတယ်ဘိသိက်လဲရှိတယ်တန်ရှင်သောဝိညာဉ်တော်လဲရှိတယ်မရှိတာယုံကြည်ခြင်းကပိရနောင်မှာနမိတ်လက္ခဏာပေါ်ဖြစ်တာကတန်ရှင်သောဝိညာဉ်တော်ကကပိရနောင်မှာပျော်လို့မဟုတ်ဘူးတန်ရှင်သောဝိညာဉ်တော်ကဝိညာဉ်တော်နဲ့လွတ်ချင်းအလုံးကအဘယ်အရက်တို့ပြေးနိုင်ပါမည်နည်းလို့ပြောတဲ့အတွက်နေရာတိုင်းမှာရှိတယ်ဒါပေမဲ့နေရာတိုင်းမှာဒီနေ့လိုအပ်နေတာယုံကြည်ခြင်းဒီနေ့မှာရော COVID-19 ရောဂါနဲ့ပျောက်မယ်ဆိုတဲ့ယုံကြည်ခြင်းသင်ထဲမှာရောက်လာပြီလား hallelujah ရောက်လာဖို့အတွက်ကျွန်တော်ဆုတောင်းပေးတယ်အာမင်ကိုရိုနာဗိုင်းရပ်စ်ရောဂါနဲ့survive ဖြစ်ရမယ် look in ji ရစေယေရှုခရစ်၏နာမ၌ပျောက်ကိုပျောက်ရမယ်မ
မကူအောင်သင်ယုံကြည်ခြင်းနဲ့ဆိုင်တယ်ဆရာကြီးတပါးတော်ဒီလိုပြောတယ် You can write your own ticket with God ဘုရားသခင်နဲ့အတူသင်ဟာသင်ကောင်းကင်သွားမယ်လက်မှတ်ဘယ်လိုလက်မှတ်နဲ့သင်သွားခြင်းတလဲရွေးချယ်လို့ရတယ်အချို့ကယောဂာနဲ့ကောင်းကင်သွားမယ်သွားလို့ရတယ်အချို့ကဆင်းရဲပြီးကောင်းကင်သွားမယ်လာဇရုလိုရောက်တော့ရောက်တယ်အာဗြဟံရဲ့ရင်ခွင်အာဗြဟံကြည့်ပြီးအားမရအောင်ငါသားငါလောကမှာတော့တတိမင်းကတော့မွဲနေအာဗြဟံတော့မှလာဇရုကြည့်ပြီးအားရမှာမဟုတ်အဲ့တော့မှလာဇရုကကောင်းငင်ရွာမြေကြီးပြန်သွားခြင်းလိုက်တာဟိုမှာတထေးကြီးကလည်းမြေကြီးပြန်သွားခြင်းလာဇရုလည်းသွားခြင်းမှာဘာဖြစ်လို့ရောလာဇရုကမြေကြီးမှာဆင်းဆင်းရဲရဲနေခဲ့တယ်တဲ့ဟိုမာရိရဲ့မောင်လာဇရုပြောတာမဟုတ်ဒီလာဇရုကတသက်အာဗြဟံရင်ဝင်တော့ရောက်တယ်ဆင်းရဲပြီးရောက်သွားတယ်ပတရိသူပုံတော့ရောက်တော့ရောက်တယ်ဒါပေမဲ့လောကမှာဆင်းဆင်းရဲရဲနေခဲ့ရအာဗြဟံကျတော့ချမ်းသာပြီးနေခဲ့တယ်ကောင်းကင်ရောက်တော့ရောက်တယ်ယောဂါပေါင်းများစွာနဲ့ရောက်သွားတယ်လောကမှာယောဂါဝေဒနာတွေများစွာခံစားပြီးရောက်သွားတယ်ဒါပေမဲ့မောရှေကကောင်းကင်ရောက်တော့ရောက်တယ်မြေကြီးပေါ်မှာဘာယောဂါမှမရှိပဲရောက်သွားတယ်မြေကြီးမှာမောရှေကအသက်120အထိလူအိုတွေခံစားရတဲ့ယောဂါတွေသူ့မှာမရှိဘူးအသက်120အထိငယ်တုံးပဲအဲ့ဒါတရား20ဒီနူရုံးမယ်မျက်စိလည်းမမုံဘူးအားလည်းမနေဘူးတဲ့အားလည်းမလျော့သေးဘူးတဲ့ဖျားလည်းမဖျားဘူးခေါင်းလည်းမကိုက်ဘူးတဲ့မူးလည်းမမူးဘူးတဲ့ဇက်ကြောလည်းမတက်ဘူးတဲ့သွေးတိုးလည်းမရှိဘူးတဲ့စီးကြိုလည်းမရှိဘူးတဲ့ကြောက်ကက်ယောဂါလည်းမရှိဘူးအဆိုင်ယောဂါလည်းမရှိဘူးမောရှေက zero sickness ခေါင်းကပြန်သွားတယ်တေဖို့အတွက်လည်းယောဂါမလိုဘူးဖျားတခင်ထံပြန်ဖို့အတွက်လည်းယောဂါမလိုအပ်ဘူးမောရှေတေတာတေတာယောဂါရှာလို့မတွေ့ဘူးအလောင်းတောင်ရှာမတွေ့ဘူးနောက်ဆုံးမောရှိကပါယောဂါမှမရှိဘူး။အဲယောဂါမရှိဘူးလို့ပြောတဲ့အချိန်ကအသက်20မှာပြောတာမဟုတ်ဘူး။အချို့ကအသက်30လောက်ပဲရှိသေးတယ်။အသက်ကြီးလာပြီဆိုတော့တချို့ယောဂါတွေစပြီးလက်ခံလာတယ်။မောရှိက120မှာမျက်စိလည်းမမုံခွန်အားလည်းမလျော့သေးဘူး။သင်ကောင်းကင်ကိုဘလို့ပြန်မလဲသင်ရွေးချယ်လို့ရတယ်။ဒါသင်ရွေးချယ်မှုဖြစ်တယ်။တချို့ကကျွန်တော်ဒီလိုပြောတော့မြေကြီးပေါ်မှာယောဂါခံစားစရာမလိုဘူးလို့ကျွန်တော်ပြောတဲ့အခါတမာတရားကိုကျွန်တော်ဝန်ခံနေတာ။ကျွန်တော်ဘုရားမှာယောဂာနဲ့ပတ်သက်တဲ့စိုင်းနေခန္ဓာကိုယ်အမျိုးမျိုးလာတယ်။ဒါပေမဲ့ကျွန်တော်အဲ့ဒါကိုဝန်မခံဘူး။နှုတ်ကပတ်တော်ပဲယုံမယ်။ကျွန်တော်ရဲ့ရွေးချယ်မှုဖြစ်တယ်။ကျွန်တော်အခြေအနေကိုကျွန်တော်မကြည့်ဘူးကျွန်တော်ရဲ့ရွေးချယ်မှု။တချို့ကဆရာယောဘကိုခွန်အားရရင်ယောဘလိုပဲနေ။စာရန်နည်းနည်းပါယောဂာလေးနဲ့ငါ့ကိုသွေးဆောင်ပါဦး။ငါဖျားပေါ်မှာတစ္ဆာရှိလားမရှိလား။ကျွန်တော်ကတော့ယောဂမရှိရအောင်ကိုယ်တိုင်ရွေးချယ်လို့ရတယ်ယေရှုကအဲ့မှာရှိပြီးသားယေရှုအပေါ်မှာရှိတဲ့အနာငြင်းစီတဲ့တကိုးတော့တင့်ပေါ်ရောက်ဖို့အတွက်ယေရှုရဲ့ decision နဲ့မဆိုင်တော့တင့်ရဲ့ decision နဲ့ဆိုင်တယ်ယေရှုရဲ့ဆုံးဖြတ်ချက်နဲ့မဆိုင်တော့တင့်ရဲ့ဆုံးဖြတ်ချက်နဲ့ပဲဆိုင်တော့တယ်ယောဂငြိမ်းဖို့အတွက်ယေရှုကနောက်တစ်ခါထပ်ဆုံးဖြတ်စရာမလိုတော့ဘူးတင့်ယောဂပျောက်ဖို့အတွက်ယေရှုကကောင်းငင်ကနေငါဒီတရားကိုတကိုအနာငြင်းစေတော့တကိုဆေလွတ်ရင်ကောင်းမလားမလွတ်ရင်ကောင်းမလားပျောက်သွားရင်ဒီတရားကဘာပြန်ပေါက်ကြရလို့မလဲဟာငါဘလို့လုံးရင်ကောင်းမလဲဆိုတာယေရှုရဲ့ဆုံးဖြတ်ချက်နဲ့မဆိုင်တော့ယေရှုကအဲကြောင့်မလို့ပေါလုကိုပြောပြီးတာပေါလုက3ချိန်တောင်းတယ်ကိုတော့ကျွန်တော်ခန္ဓာကိုယ်မှာစူးတဲ့အဆူးအဲ့ဒီအဆူးကိုပျောက်ပေးပါပျောက်ပြီးတချို့ကအဆူးဆူးတာပဲခွာရတယ်ပေါလုလိုဝိညာဉ်တော်နဲ့ပြေးဝါတဲ့သူတော်စူးသေးတာပဲယောဘလိုလူတော်ဟိုအကျိတ်တွေပောက်သေးတာပဲအနာတွေပောက်သေးတာပဲတချို့ကအဲ့ဒါကိုခွာရတယ်ကျွန်တော်ကတော့မောရှေကိုခွာရတယ်သေးတာသေးသွားတယ်ယောဂာနဲ့မသေးဘူးဟာလေလုယာယောဂာလည်းမရှိဘူး120ဒီဘာယောဂာမှမရှိဘူးခေါင်းလည်းမကိုက်ဘူးအားလည်းမနေဘူးမျက်စိလည်းမမုံဘူးအာယုံကြောလည်းအာမနေဘူးအကုန်အားကောင်းတယ်ကျွန်တော်အဲ့ဒါခွန်ရတာအဲ့ဒါဖရားရဲ့အလိုတော်ဒါကြောင့်ငါဒီတင်တော့ကိုအဲကုတုလူတွေ၌ဆွဲစေတော့ယောဂာတစုံတစ်ခုမှမဆွဲစေယောဂာဆွဲစေတာဖရားအလိုတော်မဟုတ်ဘူးတချို့ကယောဘကြည့်ပြီးခွန်ရနေကြတယ်ယောဘကြည့်ပြီးတော့ဖရားဘောတစ္ဆာရှိတာကိုခွန်မရအောင်ယောဂာရတာကိုခွန်ရတယ်ပေါ်လူကြည့်ပြီးတော့ miracle လုပ်တာခွာမရအောင်အခြားသောဘာသာစကားလူအပေါင်းတက်ပို့ပြောတယ်အဲ့ဒါကိုခွာမရအောင်ပေါ်လူကအဆူးဆူးတယ်အဲ့ဒါကိုခွာရအဲ့ဒါကြောင့်မလို့လေယောဂာတဲ့ဘဝနဲ့တချို့တွေက
lan song wa de a lo pyaw lo a tin dei bi pyaw da ma paw di de ma lut myaw sei chin lo pyaw ni da lut myaw sei chin lo tama tia ko nalon da de ko yauk la pho tho tia sa kaw twet ya daw tu lo di a tat shin chin ne de ko long cha ma chin chaung twet ya bi tou dan khan ji le ngai 20 21 22 hallelujah a la ko twet sei chin da da chaw ma lo paw lu ga tu khana ko ma su de a su de tu su taung de taung ne chin phaya shin ga nga ta me yo ana pyaw kin pe bo nga naw ta kha song pya che ma lo lo u မင်းကအနာပျောက်ကင်းပေးဖို့တဲ့ healing နောက်ထပ်ပေးဖို့အတွက်နောက်ထပ်တန်ရှင်းသောဝိညာဉ်တော်တပါးထပ်လွတ်စရာလည်းမလိုတော့မင်းယောဂါကိုပျောက်မဲ့ဝိညာဉ်စုဂျေစုအစ်စ်လည်းမရှိဘူးငါဂျေစုကမင်းအတွက်လုံလောက်တယ် hallelujah အတိတ်ပဲပါလေပေါ်လူ healing ကမင်းအထဲမှာပဲမင်း decision ချဖို့ပဲလိုတော့တယ်မင်းရဲ့တွေးတာတွေပြောင်းပြဖို့ပဲလိုတော့တယ်မင်းစဉ်းစားတာတွေကိုပြင်ဖို့ပဲလိုတော့တယ်ဟောဆို healing က heaven မှာမဟုတ်တော့ healing ကသင်ရဲ့ယုံကြည်ခြင်းနဲ့ဆိုင်သွားပြီNazareth မြို့မှာ miracle ဖြစ်ဖို့အတွက်ယေရှုခရစ်တော်က power အသစ်ကိုသွန်းလောင်းဖို့ဆူတောင်းစရာမလိုတော့ဘူး။ကပေရာနောင်မှာသွန်းလောင်းတဲ့တကိုးကို Nazareth မှာသွန်းလောင်းပါနောက်တစ်ချိန်တောင်းစရာမလိုတော့ဘူး။ Nazareth ကလူတွေကကပေရာနောင်ကလူတွေလိုယုံဖို့ပဲလိုတော့တယ်။အာမင်။ဟိုအထင်သေးဒီအထင်သေးဟိုဟာတန်တရားရှိဒီဟာတန်တရားရှိဆိုရင်တန်ရှင်းသောဝိညာဉ်တော်အလုံးမဖြစ်လို့မဟုတ်ဘူး။သင်ယုံကြည်ခြင်းမရှိလို့။ဒီနေ့မှာလဲကင်ဆာယောဂါပျောက်နိုင်တယ်။ဘာအဆင့်ဖြစ်ဖြစ်နောက်ဆုံးရဲ့နောက်ဆုံးဆင်းရောက်စေပြောင်းနိုင်တယ်ဆရာဝန်ကမနှက်ပြန်တင်မယ်ဆိုလဲမိသေးတယ်ဒီနေ့တင်မယ်ပြောလဲမိသေးတယ်ယုံကြည်ခြင်းတခုတည်းသာရှိတောင်းတွေကိုရွှေ့လို့ရတယ်ဟာလေလုယာရှာခါလာဘယာနာလာဘစီခါရာလာဘယာဟာလေလုယာရမခါရှိခီရီယန်ဒါလာဘယာတင်ရဲ့ decision ဖြစ်တယ်ယုံကြည်ခြင်းကျွန်တော်လည်းဒီကျမ်းစာကြည့်ရအောင်ရှမခုခန်းကြီး17ရှမခု17မာကု17အခန်းငယ်20ကနေစပြီးတော့ကြည့်ရအောင်နနက်အချိန်တွင်လမ်း၌သွားကြစဉ်သင်တို့တပန်းပင်သည်အမြင့်မှဆ၍တွေးချောက်လျက်ရှိသည်ကိုမြင်ကြ၏ပေတရုသည်တတိယလင်အရှင်ဖျားကြည်တော်မူပါချိန်တော်မူသောသင်တို့တပန်းပင်သည်တွေးချောက်ပါပြီတကားဟုလျှောက်လေ၏ယေရှုကလည်းသင်တို့သည်ဖျားသခင်ကိုယုံကြည်ခြင်းရှိကြလောငါအမှန်ဆိုသည်ကအကျဉ်သူသည်ယုံမှားသောစိတ်နှင့်ကင်း၍မိမိဆိုသည်အတိုင်းဖြစ်မည်ဟုယုံကြည်လျက်ထိုတောင်ကိုနေရာမှရွှေ့လော့ပင်လယ်၌ကျလော့ဟုဆိုလျှင်ထိုသူဆိုသည်အတိုင်းဖြစ်လိမ့်မည်ယေရှုကဗတ်တင်လဲဆိုတော့ယုံမှားသောစိတ်နှင့်ထိုကြောင့်ငါဆိုသည်ကသင်တို့သည်စုကျေးဇူးကိုရမည်ဟုယုံသောစိတ်နှင့်စုတောင်းသမျှတို့ကိုရကြလိမ့်မည်။ယုံသောစိတ်နှင့်စုတောင်းသမျှတို့ကိုရကြလိမ့်မည်။ဒါကဘာလဲဆိုလို့ရှိရင်ဘုရားသခင်အဖြေမပေးလို့မရတဲ့စုတောင်းချက်။ဘုရားဘက်ကယူလို့မရအောင်။တောင်းကိုရွှေ့မယ်ငါသာမင်းတောင်းရင်းရွှေ့လိုက်လို့ပင်လေတဲ့ကြာသွားရင်အားလုံးရေပြုတ်သွားမယ်နော်။ဘုရားလိုတော့မဟုတ်ဘူးနော်။မရအောင်။ယုံကြည်ခြင်းပါလာရင်ဘုရားက decision မချတော့လူ decision ချတာလူ decision ချတာယုံကြည်ခြင်းကကျွန်တော်တို့ဘက်ကဆုံးဖြတ်တာဖခင်ဘက်ကမဖြေလို့မရတော့တဲ့ဆူတောင်းချက်ဖြစ်သွားတယ်တချို့ကကျွန်တော်လေတချို့လေရင်းနှီးတဲ့မိတ်ဆွေတွေမှာအဆောက်မေးတယ်ဆရာအချို့ miracles တွေကယေရှုကလိုအပ်မှလုပ်တာရေ ਉ စပြည့်ပြောင်းနေဆိုတော့စပြည့်လိုနေလို့ယေရှုကလှုပ်တာကျွန်တော်ထင်တယ်ယေရှုကမင်းတို့ယုံရင်တောင်းပင်လေတဲ့ထဲ့လိုက်ဆိုတာတော့လိုမယ်လို့တော့ကျွန်တော်မထင်ဘူးတောင်းကြီးကိုပင်လေတဲ့သွားထဲ့တာဘသူကောင်းမှုရှိမှာလဲဘသူမှမကောင်းအားလုံးရေမြုပ်သေးမှာအဲ့တောင်းဆိုတာယေရှုကယေရုရှလင်မှာရှိတဲ့တောင်းတွေကိုပြောနေတယ်အစ္စရေးမှာရှိတဲ့တောင်းတွေပင်လေတဲ့ထဲ့လိုက်မျက်စိနောက်တယ်ကွာဆိုပြီးတော့ထိုင်ရင်လည်းမတတ်နိုင်ဘူးဖြစ်သွားမှာယေရှုကဖြစ်မယ်လို့ပြောပြီးသားသင်တော်တပန်းပင်ကိုယေရှုကအမြင့်ကတွေးချောက်သွားတာအလုသမားတွေပြင်ပန်းမှာဆိုလို့မဟုတ်ဘူးအတီးတီးအောင်ဆူတောင်းအောင်မှာတကယ်တမ်းတော့လူတွေကိုကောင်းကြီးဖြစ်စေခြင်းအတီးတီးဖို့ဆူတောင်းအောင်မှာယေရှုက miracles ဆိုတာဟာဖျားသခင်ရဲ့ power ဆိုတာကလူတွေလိုအပ်မှပဲတတ်ဆွမ်းနိုင်တာမဟုတ်ဘူးဖျားရဲ့ power ဆိုတာကကျွန်တော်ရဲ့ယုံကြည်ခြင်းအပေါ်မှာ respond လုပ်တာ
Amen. Oh, Yeshua, me, show me, I think about the family, pin it at Tesla in a Yawama bed. Show my saying it can be rolled. Tongo Niamashi, Pele Machiasu in a poor old Mienwabi. To load that got Timo the Pamingo when Twitch all load. Home I got Pele at him. Yeshua, I think about the Pamingo, Misho Bodwa. That's he go, Mazurumo. I think about the Pamingo, Misho Bodwa. Yeshu Credoga. Guess go, Mazurumo. Then more the Pampingo, Gauzi, a Titi was Sudam. The King Yeshukrito, Palo Lesro, Power got Yongi Genesine. Then the Nick has army power, Piatkin at the Guroha, then Yongi Genesine. Dilo the Gomu and Arunangama Don Lula, Dilo the Gomu and Arunangama Shilo Lazuraha, Betu to Utiaga Tash, Yong Yedle, Eddie Yong Yedle to Nesine. Kansa Yoga, a sin, now so a singer. Say, I won't let your rare yoga, Piao Nine Boso Raga, a shame up to Piao Pulene Massimu, Jongi Genesine. She won't let Shao Poso Raga, a shame up to Shao Pulene Massimu, Jongi Genesine. Down ego shredders or Raga, Jongi Genesine, but do shred Pulene Massimo. Yeshua, but do Mamalo Puri Haru Pioni. ถ้าจังยงจีจีนปาลายินบดุมาบ่ลุผู้ได้หายเลยดีนี้อย่ามาผิดนี่แหละตะโจก็พญาตะโกรอก็อถิ่นเตยโหอ่ะกั้นตัดดีอ่ะกั้นตัดยงจีจีนได้สายนี่ยงจีจีนได้สายนี่ยงจีจีนสิตองนี่โกรองชุบปิดลุยาเลยเปล่าเลยตะโจก็ตองลุเปล่าอจุยตองโหตองดีตองแม้แท้น่ะอะหลอกไปหมดฟูตะเกตองอสิตติโกเป็นนี่ชุบปิดลุยาเลยยงจีจีนสิ ถ้าจังตะกินเยชูอ่ะงาติมอตะพั้นเป็นไหนปิ้วตะแก่ตุติมอตะพั้นเป็นไหนปิ้วตะแก่ตุฮาเลลูยาติ้นเยอัจฉิกดิโกอเม่งเปิโลยาเลยตุ้ย6ผู้ติ้นเยยอกาดิโกตุ้ย6ผู้ด้วยอเม่งเปิโลยาเลยอนาดิโกอนาดิโกตุ้ย6ตัวผู้ด้วยอเม่งเปิโลยาเลยอยีปยายอกาดิโกตุ้ย6ตัวผู้ด้วยอเม่งเปิโลยาเลยเยโกสะบี้เปียงไหนเนี่ยพะยาศิง ตื่นเยตวยเด้มาชื่อเด้มะตั่นเนี่ยตวยดิโกตั่นเนี่ยตวยผิดเปียงไปโลยาเลยมอชีกมอชีกคาเด้ยีโกฉู่อองลุเด้เอริเช่อ่ะงานเนี่ยยีโกฉู่อองลุเด้อาเช่อ่ะเตียวอ่ะคาเด้ยีโกฉู่อองลุดาน้าเตียวอ่ะงานเนี่ยยีโกฉู่อองลุดาน้าซ้องเตียวเยชูอ่ะละบาอะยะละมาไม่ชื่อเด้ชีตอกลุเราไม่ยะเด้ชีโกฉู่อองลุไปเลยตื่นเย ขณะกูได้มาชื่อเด้มาตั้นเนี่ยตุยดิโกอะยันตั้นเนี่ยตุยผิดยงจีเจนเนี่ยเปียงลงยาเลย You don't need another power. You don't need another anointing. His power is available right now. You just need to receive by faith. Hallelujah. His power will manifest in your life right now in Jesus' name. ตุ้ยตะโกหาอคุชัดเช่นแม้นิเฟสซะဖြစ်เลยแม้บาแน่ใส่น่ะเลยยงจีเจนเนี่ยใส่น่ะถ้าเจ้ามรู้ตะชู่မျိုးတွေမှာတကူပြလို့မရတာအဲ့ဒီမျိုးမှာဖျားတကူကနေရာမရလို့မဟုတ်ဘူးအဲ့မျိုးမှာယုံကြည်ခြင်းမရှိလို့တချို့မျိုးမှာတကူပြလို့ရတာအဲ့မျိုးမှာပါဝါကနည်းနည်းဟိုလားတာပါဝါဖျားသခင်ရဲ့တကူတော်ကအဲ့ဒီနေရာမှာပဲနေခြင်းလို့မဟုတ်ဘူး ไอ้ญาติหลูတွေရုံကြည်ခြင်းဆွဲထားလို့ဖြစ်တဲ့အဲ့ဒီကိုဒါကြောင့်ကပီရနာမှာဘာဖြစ်လဲဆိုလို့ရှင်ရှင်မသဲခန်းကြီးဆက်လေးအငယ်36လေးရာနေ36မှာမသဲဆက်လေး36လေးရာနေ36မှာကန်တဖတ်တို့ကူးလင်ဂီနီတရက်နေတို့ယောက်ကြဤထိုအရက်သားတို့သည်မျက်နာရောကိုမှတ်မိလင်ပဝင်းခြင်းအယံရှိသမျှတို့ဆေလို့တဖြစ်လူနာရှိသမျှတို့ကိုဆောင်ရွေ၍ အဝိတ္တဤဘွားကိုမျှတာတို့ရပါမည်အကြောင်းအခွင့်တောင်းကြဤတို့သမျှတော်သူတို့သည်လည်းချမ်းသာရကြဤယေရှုအဝိတ္တကိုတို့သမျှတော်သူတို့သည်လည်းကျမ်းမာသွားကြတယ်ပါဝါကအဗီလေဘယ်ဖြစ်ပြီးသားဒီနေ့ယုံကြည်ခြင်းကအဲ့ပါဝါကိုမန်နီဖက်စ်ဖြစ်ဖို့အတွက်စောင့်နေတယ်ပါဝါကယုံကြည်ခြင်းကိုစောင့်နေတယ်ဖျားတကူက cancer ပြောင်းနိုင်တယ်
ကဘာမှာပေါ်လာသမျှ virus တွေအကုန်ပျောက်နိုင်တယ် flu တွေအကုန်ပျောက်နိုင်တယ်လို့ဒါဘာလဲယုံကြည်ခြင်းလို့ဒါဒီမြေကြီးပေါ်မှာတင်နေတဲ့ကာလဆရာယောဘတော်မှအစမ်းသက်ခံရတယ်အဲ့ဒါသင်ရဲ့ယုံကြည်ခြင်းဖရာသခင်ကအခွင့်ပေးတာစာရန်ကဒီယောဂကိုယူလာတာဖရာယောဂတွေကို create လုပ်ပြီးတော့ဝုန်းဆိုပြီးတော့ယောဘအပေါ်မှာစေလွတ်လိုက်တာမဟုတ်ဘူး။စာရန်ကအခွင့်ရသွားတာ။ဒါပေမဲ့ကိုဘဝမှာအခွင့်ပေးတယ်မပေးတယ်ကကိုယ့်ရဲ့ decision ဖြစ်တယ်။ကျွန်တော်ကမောရှေကိုသဘောပေါက်ကြတယ်။မောရှေကဘုရားအားလုံးလူအမျိုးသားအစုံထည့်ထားပါတယ်။ကျမ်းမာတဲ့သူမကျမ်းမာတဲ့သူဟိုအစုံထည့်ထားတယ်။ဒါပါဘုရားသခင်ကျွန်တော်တို့သင်စရာရှိလို့ဒါပေမဲ့အားလုံးကိုသိပြီးတဲ့အခါမှာဟဲ့ယောဂါယောဘတော်ရနိုင်တယ်ငါလည်းရနိုင်တယ်အဲ့ဒါကိုရသွားဖို့မဟုတ်ရသွားဖို့ကယောဘဘုရားကိုတစ္ဆာရှိတယ်အဲ့ဒါရသွားဖို့မောရှိကိုကြည့်တဲ့အခါမှာမောရှိတည်တဲ့အထိယောဂါမလို့အပ်ဘူးအဲ့ဒါကိုရသွားဖို့ပေါ်လူကိုကြည့်တဲ့အခါဟဲ့ပေါ်လူတော်အဆူဆူတာပဲဗိသိက်ကြီးတဲ့ပေါ်လူတော်အဆူဆူတာငါတော့ပိုဆူးနိုင်မှာပေါ့မဟုတ်ဘူးအဲ့ဒါရသွားမဟုတ်သူ့ဂျေဇူးဟာတင့်ဖို့လုံလောက်တယ်အဲ့ဒါကိုရသွားဖို့ဂျေဇူးတော်ကလုံလောက်တယ်ဆိုတာကိုရသွားဖို့ပါဝါကနောက်တစ်ခါတွန်းလောင်းစရာမလိုတော့ဘူးတင်းပေါ်မှာဖရားရဲ့ကျေးဇူးတော်ရှိပြီးသားဒံချက်တော်အပြည့်အနာပြောက်ပြီဆိုတာနောက်တစ်ခါလာပြီးအရိုက်ခံစရာမလိုတော့ဘူးလို့ပြောချင်တာငါဒံချက်အပြည့်အနာပြောက်ပြီဆိုတဲ့ဖရားရဲ့ကျေးဇူးတော်ကရှိပြီးသားငါချမ်းသာပြီကွာလို့သင်ရ decision ချဖို့သင်ဆုံးဖြတ်ဖို့လိုနေတာသွေးသွနာဆွဲတဲ့အမျိုးသမီး၁၂နှစ်ပတ်လုံးဆေးကုတယ်ပတ်စံကုန်ပြီအားလုံးလက်လျှော့ထားပြီပျောက်တယ်မပျောက်တယ်ကသူ့ရဲ့ဆုံးဖြတ်ချက်ဖြစ်တယ်ဒီမှာဂေနေတရအိုင်နာမှာလူတွေကြမ်းပါတယ်။ဘာနဲ့ဆိုင်တာလဲ။ဂေနေတရအိုင်ကကောင်းကင်ပွင့်နေလို့မဟုတ်ဘူး။မိုးကောင်းကင်ကပွင့်ပြီးသားနေရာတိုင်းမှာယေရှုရောက်လာပြီးသား။ဂေနေတရအိုင်ကပွင့်ပြီးယေရုရှလင်ကမပွင့်တာမဟုတ်ဘူး။ဂေနေတရအိုင်ကပွင့်ပြီးတော့နာဇရက်ကပိတ်နေတာမဟုတ်ဘူး။မိုးကောင်းကင်ကယေရှုအောက်မှာရှိပြီးကြတဲ့ကကောင်းကင်ရဲ့မြေကြီးကိုချိတ်ဆက်ပြီးတာယေရှုဖြစ်တယ်။ယေရှုကငါအာဖြစ်ပဲငါခမဲတော်ရှိကိုရောက်နိုင်တယ်။အော်ယေရှုအာဖြစ်ယေရှုနာမ၌ကောင်းကင်ထဲကချိတ်ပြီးသားကောင်းကင်ကပွင့်ပြီးသားလိုနေတာဘာလဲလိုနေတာကကောင်းကင်ပွင့်မှုမဟုတ်လိုနေတာကယုံကြည်ခြင်းလိုနေတာ။ဟာလေလုယာဟာလေလုယာရှာလာမကာစတာလာဘယာဤကာရဘစန်တရီကွန်တာလာဘယာလိုနေတာဟာယုံကြည်ခြင်းဖြစ်ပါတယ်။ညီကိုမောင်တို့မတို့သင်တို့ရဲ့ခန္ဓာကိုယ်ကလုံးဝကျန်းမာနိုင်တယ်။လုံးဝပျောက်နိုင်တယ်။ဒါကြောင့်ဂေနေတရမှာရှိတဲ့သူတွေအဲ့ဒီဂါလိလဲအိုင်ကသူတွေဟာကြမ်းမာတာသူတို့ယုံကြည်ခြင်းကြောင့်ကြမ်းမာသွားတယ်ဆိုတာအားလုံးကိုသိစေချင်တယ်ကျွန်တော်နောက်ထပ်ကျမ်းစာတစ်ပိုဒ်ကိုကြည့်ရအောင်ဘယ်လိုသွားမလဲဆိုလို့ရှိရင်ရှင်ယောဟန်ပထမဆုံးအခန်းကြီး၄အငယ်၁၉မှာရှင်ယောဟန်ပထမဆုံးအခန်းကြီး၄အငယ်စကောထို့တို့ငါတို့သည်ချစ်ချင်းမြတ်တာနှင့်ပြည့်စုံသောအဖြစ်တရားဆုံးဖြတ်တော်မူသောနေ၌ရဲရင်ရသောအခွင့်ရှိကြလိမ့်မည်အကြောင်းမူကားငါတို့သည်ကိုရောနီးတူဤလောက၌ဖြစ်ကြ၏ဒါလေးကိုပြန်ပြောကြည့်အောင်ငါတို့သည်ကိုရောနီးတူဤလောက၌ဖြစ်ကြ၏ကိုရောနီးတူကောင်းကင်ရောက်ရင်ဖြစ်ကြမယ်လို့မပြောကိုယ်တော် need to 1000ကာလမှာဖြစ်ကြမယ်လို့မပြောကိုတော် need to ထာဝရကာလမှာဖြစ်ကြလိမ့်မယ်လို့လည်းမပြောဒီစာတန်မာနကြီးအုပ်ဆိုးတဲ့ဤလောက၌သင်တို့ကကိုတော် need to ဖြစ်ကြလိမ့်မယ်ဖြစ်ကြလိမ့်မယ်တော့မဟုတ်ဖြစ်ကြဤဖြစ်ကြလိမ့်မယ်မဟုတ်ဘူးလိမ့်မယ်ဆိုတာနောက်မှာဒီခုသိရမှာငါခရစ်တော်လို့ပဲယေရှုခရစ်တော်ကမြေကြီးမှာယောဂနဲ့မနေတပည့်တော်12ယောက်လည်းယောဂာနဲ့မနေပေတရုယောက်ခမပဲဖျားတာပေတရုမဖျားဘူးဟာလေလုယာအဲ့ဒါတော့နောက်တစ်ခါဖျားတာမပါတော့တပည့်တော်တွေယောဂာပျောက်ဖို့ဆူတောင်းခံတာလည်းမပါဘူးအတိတ်ဘယ်ကခရစ်ဝင်ကျမ်းကိုကြည့်ကြည့်လိုက်ယေရှုရဲ့ဒီဇိုင်ပယ်တွေကိုယေရှုကယောဂာငြိမ်းဖို့တယောက်မှဆုမတောင်းပေးရအောင်ဒီတပည့်တွေကပဲသူများကိုယောဂာသွားငြိမ်းတာပဲရှိတယ်ဒါဆိုရင်ကျွန်တော်တို့ရောအဲ့ဒီနေ့ရက်ကလို့ရှင်းသန်းနိုင်တာရှင်းသန်းနိုင်တယ်အာရုံနဲ့အေဝါကအပြစ်မလုပ်ခင်ဒီဘာယောဂါမှမရှိကြဘူး
ဖြားလည်းမဖြားဘူးခေါင်းလည်းမမူရမ်းချမ်းမှာကြတယ်အာဒံအသက်130မှာရှေတာကိုမွေးတယ်ရှေတာကိုအာဒံမရခင်မှာကာအီနာအာဗေလာရတယ်အပြစ်မလုတ်ခင်အာဒံရဲ့အသက်က100နီးပါးလောက်ရှိနှစ်ပေါင်း100လောက်အာဒံဘာယောဂမှမရှိဘဲနေသွားတယ်ဒီနေ့ကစပြီးအဲ့အသက်တာနဲ့အသက်ရှင်ဖို့အားလုံးအားပေးခြင်းတယ်ငါဒီလောကမှာယောဂနဲ့မနေဘူးငါဒီကိုရောနီးတူဖြစ်တယ်ကိုရောကသူ့ရဲ့ image နဲ့တပုံစံတိုင်းကိုဖန်ဆင်းနေတယ်အဲငါဘာယောဂမှာရှိစရာအကြောင်းလုံးဝမရှိဘူးဘာယောဂမှာရှိစရာအကြောင်းလုံးဝမရှိဘူးကင်ဆာယောဂကိုပေးပြောက်နိုင်နေဖရာသခင်ကကျွန်တော်တို့ပြဿနာတစ်ခါလေးကင်ဆာမဖြစ်ဘူးလို့တော့ယုံကြည်ကြတယ်ပြဿနာခေါင်းကတော့ခဏခဏမူးနိုင်တယ်လို့လက်ခံထားတယ်ကင်ဆာတော့မဖြစ်နိုင်ဘူးအစာအိမ်တော့ဖြစ်နိုင်တယ်လို့လက်ခံထားတယ်ဘာမှဖြစ်တယ်လို့လက်မခံနဲ့ဘာမှမဖြစ်နိုင်ဘူးဘာယောဂမှမရှိတယ်ဘာဖြစ်လို့လဲငါတို့ဒီဤလောက၌ကိုတော်နီးတူဖြစ်ကြတယ်ဖြစ်ကြလိမ့်မယ်မဟုတ်ဘူးကောင်းကင်ရောက်မှဖြစ်မှာမဟုတ်ဖြစ်ပြီးသားယေရှုနဲ့တူပြီးသားယေရှုနဲ့တူပြီးသားယောဂတွေနဲ့အဲ့လိုမျိုးမဟုတ်ဒီနေ့မှအဲ့လိုပြောလို့ဒီနေ့နားထောင်တဲ့ညီကောင်မောင်တို့အလုံးမျှော်လင့်ခြင်းရစေခြင်း ਨੇ ယုံကြည်ခြင်းရစေခြင်းလို့ပြောတာဒီနေ့ကစပြီးတော့ဂျိုင်းထောင်နဲ့လမ်းလျှောက်ရင်အဲ့ဒီဂျိုင်းထောင်ကိုလွတ်ပစ်ပြီးလမ်းထလျှောက်ပြီးပြေးဖို့အတွက်အလုံးအားပေးခြင်း ਨੇ ကျွန်တော်တရားဟောပွဲတွေမှာဂျိုင်းထောင်တွေနဲ့လာတယ်ခြေထောက်တွေကျိုးနေတယ်ဂျိုင်းထောင်တွေလွတ်ပစ်ပလိုက်ရတယ်အချို့ဂျိုင်းထောင်တွေဆိုကျွန်တော်အိမ်မှာတော့ထားထားတယ်ကျွန်တော်လျှောက်ဖို့မဟုတ်ကျွန်တော်အဲ့လူတွေပြန်သုံးလို့မရအောင်ယူလာတာဖျားတက်နိုင်နေဆိုတော့ပြဖို့တက်သေးအနေနဲ့ယူလာတာပြန်မလျှောက်တော့အေးလန်ရဲ့တရားဟောပွဲမှာဆိုဂျိုင်းတောက်တွေရိုက်ပါချိုးပလိုက်တာအဲ့ဒီလူတွေကပြေးပြီးအိမ်ပြန်သွားတယ်ဘာဖြစ်လို့လဲဒီနေ့သူတို့လိုနေတာယုံကြည်ခြင်းဖြစ်တယ်ဟာလေလုယာဒီနေ့မှာလေဖြတ်နေတဲ့သူကထလန်းလျှောက်ဖို့လိုနေတာအာမင်ဒါကြောင့်မလို့ဟာလေလုယာငါတို့ဒီဤလောက၌ကိုတော်နီးတူဖြစ်ကြတယ်ကိုတော်နီးတူဖြစ်တဲ့အတွက်ကိုတော်မဖျားဘူးကိုတော်ယောဂာနဲ့မနေဘူးပေါလုအဆူဆူတော့အာမင်ခွန်အားသွားမရနဲ့ပေါလုပေါ်မှာဘုရားကျေးဇူးတော်လုံလောက်တော်ခွန်အားရပေါလုဘက်ကဆုံးဖြတ်ဖို့ပဲလိုနေတာဟာလေလုယာဘုရားရှင်ငါရှင်နေနောက်ထပ်ကျေးဇူးတော်အစ်စ်ကိုငါဆေလွတ်မယ်ကွာမဟုတ်ဘူးမင်းပေါ်မှာဒီကျေးဇူးတော်ကလုံလောက်တယ်အာမင်ဒီနေ့မှာဘုရားရှင်ရဲ့တကူရှိပြီးသားတဲ့အနာမှာရှိနေတဲ့ခရစ်တော်ဘုရားရဲ့တကူတော်ကလုံလောက်တယ်တဲ့အနာကိုပျောက်ကင်းပေးဖို့အတွက်ဒီနေ့ကစပြီးတော့ငါပျောက်ပြီလို့ယုံကြည်ရမယ်ငါကျမ်းမာပြီလို့ယုံကြည်ရမယ်ဟာလေလုယာကျွန်တော်နဲ့အတူတူရှင်ယောဟန်အခန်းကြီး9ကိုကြည်ပေးပါရှင်ယောဟန်အခန်းကြီး9မှာရာပါကာစာတာရာဘာဟီကာရာဘာရှန်တာရာဘာကိုရာဘာဆာယာဤကာရာဘာရှန်တာရာဘာကိုရာဘာဆန်တာရာဘာယာယောဟန်အခန်းကြီး9မှာအခန်းငယ်9ကနေစဖတ်ရအောင်ယောဟန်ကအငယ်ငါမှာထိုအခါ38နှစ်ပတ်လုံးယောဂဆွဲတော်သူတယောက်သည်ရေကန်နားမှာရှိ၏ဘယ်နှစ်ညောဂဆွဲတာလဲ38နှစ်အဲ့ဒါသူရွေးချယ်မှုထိုသူသည်၃လုံးနေသည်ကိုယေရှုမြင်တော်မူပြီး၍ကြာလာပြီဟုသိတော်မူလေယေရှုကသိတယ်ကောင်းကင်ထဲကမြင်တယ်ယေရှုတော်33နှစ်ပဲရှိသေးတယ်သူက38နှစ်ရှိပြီယေရှုကောင်းကင်မှာတည်းကသူအဲ့မှာရှိတယ်ယေရှုကမေးတယ်မင်းငါကောင်းကင်မှာတည်းကတွေ့ရအခုထိမထသေးဘူးလားအဲ့ဒါနဲ့ကြာမြင့်ပြီလို့မြင်တဲ့အခါမှာသင်ဒီကျမ်းမာခြင်းတို့ရောက်လို့တလို့ဟုမေးတော်မူ၏အမင်းကျမ်းမာခြင်းလားအဲ့ဒါမေးစရာမလိုဒီမှာရှိနေမဟုတ်ပြန်မေးရသေးဘူးဘာလို့ဆိုနည်းနည်းကြာသွားပြီဆိုတာက तू ကမကျမ်းမာမပြန်းမာခြင်းလို့လားပေါ့အဲ့မှာနေရတာပဲပျော်လို့လားပေါ့တချို့ကလည်းပျော်သွားတာရှိတယ်လေ38နှစ်တောင်အဲ့မှာနေပြီးပြီဆိုအဲ့မှာပျော်ချင်မှပျော်တော့မှာရက်ွက်တဲ့ပြန်မှလည်းပျော်ချင်မှပျော်မှာဒီမှာပဲကောင်းပါလေကွာဆိုပြီးတော့ဒီမှာပဲမိတ်ဆွေအစ်စ်တွေလာတယ်ဘာလို့ဆို तू ကအမြဲတမ်းအစ်စ်တွေလာအဲ့ဒီရေကန်လူနာတွေပျောက်ဖို့အတွက်အများအမ်းလူတွေကလာကြတာအဲ့ဒါအခန်းငယ်ခုနှစ်အဲ့ဒီရေကန်ဘာနဲ့တူလဲသိလားအနာယောဂါငြိမ်းချမ်းတရားဟောပွဲနဲ့တူတယ်ဖျားရဲ့ကောင်းကင်တမန်တွေလာလှုပ်ရှားရင် miracle တွေဖြစ်တာသူများ miracle ဖြစ်ပြီးပြန်သွားတယ်သူကနေတော့မယ်အဲ့မှာအတိတ်ပဲက miracle တွေမမြင်ဘူးတာမဟုတ်မြင်ဘူးတယ် miracle healing revival တွေကိုမကြုံဘူးတာမဟုတ်ကြုံဘူးတယ်ဒါပေမဲ့ तू မပါဘူးအဲ့ဒီ breakthrough တွေမှာ तू မပါဘူးအဲ့နဲ့အခန်းငယ်ခုနှစ်မှာနာတော်သူကလည်းပြန်ပြောပြီသခင်ရေလှောက်ရှားသောအခါရေကန်တဲ့သူအကျွန်ုပ်ကိုတွင်းထားမဲ့သူမရှိဘူးတဲ့အကျွန်ုပ်သာသွားစဉ်နေအခြားသောသူသည်အကျွန်ုပ်ရှိမှဝင်တတ်ပါသည်ဟုလျှောက်၏အကျွန်ုပ်သွားစဉ်တွင်ဆိုတော့
အရိပ္ပယ် तू သွားတော့သွားတယ်အဲ့ဒီရေခံအထိ तू သွားတော့သွားတယ် तू တယောက်ယောက်တည်ပေးတာလည်းရှိပါဘာအဲ့မဲ့ तू မချမ်းပါသေးဘူး तू ဆက်ပြီးတော့အဲ့မှာပဲနေတယ်အဲ့ဒါအခန်းငယ်၈လေးရောက်ကုန်ယေရှုကလည်းထလို့ဟာလေလုယာဟာလေလုယာယေရှုကလည်းထလို့ဟာကျွန်တော်တို့ထင်တာစုလေးပါလေးတောင်းမယ်ထင်တာယေရှုကလည်းထလို့အာမင်တချို့ကထင်တာစုလေးပါလေးများတောင်းမလားမသိဘူးဒါကျွန်တော်တို့အကျင့်ပါနေတာယုံကြည်သူတွေအများနဲ့အကျင့်ပါသွားတဲ့အရာယေရှုကလည်းထလို့ယေရှုကလည်းစုမတောင်းတော့ယေရှုကဘာပြောလဲကိုယ့်အရာကိုဆောင်၍လမ်းသွားလို့မိန်တော်မူ၍မိန်တော်မူသည်အဲ့ရာကိုအခုပဲဆောင်၍အဲ့ရာသိမ့်ပြီး pick up your bed and walk မင်းရဲ့အဲ့ရာကိုအခုပဲသိမ့်ပြီးတော့ပြန်တော့တယ်ခဏချင်းတွင်ထိုးသူသည်ပဂတိဖြစ်သူရောက်၍မိမိအဲ့ရာကိုဆောင်လျက်လမ်းသွား၏ဒီလူဘာဖြစ်လဲအဲ့နေရာမှာယုတ်တရက်ကျမ်းမာသွားတာခဏချင်းတွင်ဆို၄-၅နာရီကြာသွားတော့ပြောမှာယုတ်တရက်ပြောတာပဂတိဖြစ်သူရောက်တယ်ဘယ်အဖြစ်လဲပဂတိဖြစ်သူအဲနည်းနည်းတတလာတယ်မဟုတ်ဘူးပဂတိဒီနေ့မှာပဂတိဖြစ်သူပြောက်မယ်ဟာလေလုယာ 5% နေပါလေမဟုတ်100%အဲ့မှာခဏချင်းတွင် healing ဖြစ်သွားတယ်38နှစ်ဒီလူဟာမကျမ်းမာဒီလူအပေါ်မှာရောက်လာတဲ့ကျမ်းမာခြင်းဟာဒီလူရဲ့ဆုံးဖြတ်ချက်နဲ့ဆိုင်တယ်ယေရှုခရစ်တော်ကငါကောင်းကင်နဲ့တစ်ချက်ချိတ်လိုက်အောင်မယ်ကိုရောပုံမှန်တော့ကောင်းကင်တပန်နေစိတ်လွတ်ပြီးတော့ကျမ်းမာတယ်ဒီလူသားကိုကိုရောကျမ်းမာခြင်းပေးခြင်းလားမလိုအပ်ဘူးယေရှုကအဲ့ရသိမ့်ပြီးပြန်တော့ယေရှုကအဲ့ရသိမ့်ပြီးပြန်တော့လို့ဒီလူကိုပြောခဲ့တယ်တချို့လူနာတွေကိုလည်းပြောခဲ့တယ်เสียจนอจารย์ดูมาลาไม่ပြောไปไอ้ห่าเต็มพี่เปลี่ยนเนาะดูมาပြောเสียมะหลอต้วยตนน่ะซวยได้อะမျိုးนี้ดูมาပြောเสียมะหลอตะชู่ญาติมาเยชูโกไดပြောพี่ดิตะชู่ญาติมาเยชูโกไดจ้ํามาพี่โลပြောพี่ดิแม้ตะชู่ญาติมาတော့เยชูโกไดบ้ามาไม่ပြောไล่อ่ะเยชูเราไม่ตีไล่ได้เฉยนี้สิเยชูตะโกว่าป่าทวาพี่เยชูตะโกว่าซีซั่นทวาพี่ดินี้มาตะชู่ไอ้ห่าบัวดูดิเลยဘသူများဖုန်းခေါ်ပြီးဆူတောင်းပေးမလဲဘသူကပဲထလို့လမ်းလျှောက်တော့လို့ပြောမလဲစောင့်မနေနဲ့အဲ့ရဘောကထလမ်းလျှောက်တာတင်းရဲ့ရွေးချယ်မှုကျမ်းမာခြင်းကတင်းရဲ့ရွေးချယ်မှုဖြစ်တယ်ကျမ်းမာခြင်းကတင်းရဲ့ယုံကြည်ခြင်းဖြစ်တယ်ယေရှုခရစ်တော်နဲ့မဆိုင်တော့ဘူးဟာလေလုယာဒါကြောင့်ဖခင်ရဲ့တကိုးကနိုင်ငံတကာမှာရှိပြီးသားရက်ကွက်တကာမှာရှိပြီးသားကျမ်းမာလားမကျမ်းမာလားကယေရှုနောက်တစ်ခါဆုံးဖြတ်စရာမလိုတော့ဘူးတင်းရဲ့ရွေးချယ်မှုရေပေါ်လမ်းလျှောက်တာကတပည့်တော်ရဲ့ဆုံးဖြတ်ချက်ဖြစ်တယ်။ပေတရုရဲ့ယုံကြည်ခြင်းဖြစ်တယ်။ယေရှုရဲ့ယုံကြည်ခြင်းနဲ့ပေတရုထားလျှောက်တာမဟုတ်ဘူး။ဒီနေ့မှလည်းလေဖြတ်နေတဲ့နေရာနေထလမ်းလျှောက်ဖို့ကယေရှုရဲ့ယုံကြည်ခြင်းနဲ့မဟုတ်သင်ရဲ့ဆုံးဖြတ်ချက်သင်ရဲ့ယုံကြည်ခြင်းဖြစ်တယ်။ကျောင်း38နှစ်လုံးအဲ့နေရာမှာ miracles နှစ်တိုင်းဖြစ်ပေမဲ့ဒီလူမပါဘူး။ဒီလူမှလိုနေတာယုံကြည်ခြင်းဒီလူမှလိုနေတာနောက်ထပ် another healing angel မဟုတ်တော့ဘူး။ Oh more healing angel more healing angel ဟိုကောင်းကင်ဘက်နေပုံများရင်ပုံချမ်းပါမယ်မဟုတ်ဘူး။ယုံကြည်ခြင်းရောက်လာဖို့လိုတယ်။ hallelujah ဒီနေ့မှာတင့်နာမှာအားလုံးရှိပြီ။ကောင်းကင်တပံလည်းရှိပြီ။တန်ရှင်းသောဝိညာဉ်တော်လည်းရှိပြီ။ယေရှုခရစ်တော်လည်းရှိပြီ။ဂျေဇုတော်လည်းရှိပြီ။လဝါကားတိုင်းလည်းရှိပြီ။အားလုံးရှိပြီ။အနာငင်းငင်းဆရာတွေလည်းစုံနေတာပဲ။ရှိတယ်ရှိဖို့လိုတာတခုပဲကြံတော့လေအဲ့ဒါယုံကြည်ခြင်းပဲဟာလေလုယာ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 နာဇရက်မြို့မှာယေရှု miracle ပို့မလို့ရခြင်းဟာနာဇရက်မြို့သားတွေမယုံကြလို့ပါနာဇရက်မြို့သားယေရှုနာမလို့သာပြောပေမဲ့နာဇရက်မြို့ကလူတွေမကြမ်းပါအဓိကမယုံကြလို့ပါယေရှုကနာဇရက်မြို့ကဖြစ်ပေမဲ့နာဇရက်မြို့ကအဖွဲ့တွေမကြမ်းပါကြဘူးနာဇရက်မြို့ကအဖွဲ့တွေ miracle မရကြဘူး။ဒါပေမဲ့ကပိရနောင်ကသူတွေက miracle ဖြစ်ကြတယ်။ဒီနေ့လူနေတာကပိရနောင်ကလူတွေစံစာပို့ဖတ်လို့ကပိရနောင်ကလူတွေကဟိုစံစာချောင်းဆင်းသွားတဲ့သူနည်းနည်းပုံများသွားလို့မဟုတ်ပါဘူး။ကပိရနောင်ကလူတွေကဘလိုင်းကြီးယုံကြလို့ဖြစ်တယ်။အနာရောဂါငြိမ်းချင်းဆိုတာဟာယုံရဲဖို့ပဲလိုတာပါ။ယုံရဲဖို့ပဲလိုတာပါ။ hallelujah ။ဘာယောဂါမဆိုပျောက်ကိုပျောက်မယ်လို့အားလုံးပြောပြခြင်းနဲ့COVID-19 ယောဂပြောင်းမယ်ကင်ဆာယောဂပြောင်းမယ်ကြောက်ကက်ယောဂပြောင်းမယ်အဆိုင်ယောဂပြောင်းမယ်အကုန်ပြောင်းမယ်ယုံကြည်ခြင်းဆိုတာဘယ်တော့လဲ Now Faith ဆိုတာဘယ်တော့လဲ Now ဖြစ်တယ် Hallelujah ကြောင့် Faith ဆိုတာကယခုပါပဲ
ယုံကြည်ခြင်းဆိုတာယခုပဲဘုရားသခင်ကနောက်ထပ် decision တစ်ခုထပ်ချစရာမလိုတော့ယခုပဲဖြစ်တယ်အမျိုးသမီးလေးတယောက်ကသူ့ရဲ့သမီးကျမ်းမာဖို့အတွက်ယေရှုနောက်ကိုလိုက်လာတယ်ခါနန်အမျိုးသမီးကကျမသမီးကယောဂါနှိပ်စက်ခြင်းခံနေရတယ်ကိုတော့ကင်မပါယေရှုကစကားပြန်မပြောနောက်တစ်ခါပြန်ပြောတယ်ယေရှုကအဲ့ဒီခါတော့ဘာပြောလဲသားတွေရဲ့အစာကိုခွေးတွေကိုမကြွေးဘူးအမေဒီအမျိုးသမီးကဘာပြောလဲကိုတော့ခွေးလဲသားတွေစားတဲ့စပွဲကကြားတယ်စနှုတ်စပေါက်လောက်တော့စားလို့ရပါတယ်ယေရှုကဒီအမျိုးသမီးယုံကြည်ခြင်းကိုမြင်တဲ့အတွက်ပြန်တော့တဲ့ယုံကြည်ခြင်းအဖြစ်မင်းယုံကြည်ခြင်းကြောင့်မင်းသမီးချမ်းသာပြီအရေးပဲကပါလဲသူ့ရဲ့ principle ကြောင့်မဟုတ်ဘူးယုံကြည်ခြင်းက principle ကို break လုပ်လိုက်တယ် according to law ဖျားသခင်ရဲ့ပြည့်ညတ်တရားကြောင့်မဟုတ်ဘူးဒီညတရားကတော့ယေရှုဒီလောကရောက်လာတာပါလေခမဲတော်ကသူ့ဣသရေလအမျိုးတွေရှိကိုလွတ်လိုက်တာအဲကြောင့်မလို့ဣသရေလအမျိုးပျောက်နှင်သောတိုးများမှတပါအခြားသောရှိရသူငါ့ကိုမစိလွတ်တဲ့သားရည်ရဲ့အစာကိုခွေးမကြွေးဘူးတဲ့ဣသရေလအမျိုးပျောက်လွင်သောတိုးများရှိရမှတပါအခြားသောသူတွေရှိရသူငါ့ကိုမစိမလွတ်သူကခါနန်အမျိုးသမီးယေရှုကခမဲတော်ကငါ့ကိုဒီအတွက်ပဲလွတ်ထားတာဒါနဲ့သခင်ယေရှုခရစ်တော်ကနာမည်ပေးလို့မရဘူးဒီ healing အဲ့ဒါအမျိုးသမီးကမဟုတ်ပါဘူးယုံကြည်ခြင်း तू ယုံကြည်ခြင်းနဲ့ဘာလုပ်လိုက်လဲဆိုတော့ယုံကြည်ခြင်းကဥပဒေတွေကိုကျော်ပလိုက်တယ်ယုံကြည်ခြင်းက permission မရသေးပေမဲ့ permission ကိုအကုန်လုံးဖောက်ဖွက်ပြီးတော့ဆွဲယူပလိုက်တယ်ဘုရားတကူတော်အကြောင်းသွေးသွန်တာဆွဲတဲ့အမျိုးသမီးကပြည့်ညက်တရားအရာကြောက်ခဲနဲ့ပေါက်တက်ပြီးသေခံရမှာအပြင်ထွက်လို့မရအောင်ဒါပေမဲ့လည်းဒီအမျိုးသမီး healing ဖြစ်သွားတယ်ယုံကြည်ခြင်းကြောင့်ဖြစ်တယ်ယုံကြည်ခြင်းကအရင်အရေးကြီးတယ်။ယေရှုကဒါကြောင့်ဝိညာဉ်စုကျေးဇူး၉မျိုးထဲမှာတော့မှယုံကြည်ခြင်းစုကျေးဇူးထည့်ထားတယ်။ဒါကြောင့်မလို့ပြည့်ညက်တရားအရာယေရှုကကိုတော့သူခမဲတော်နဲ့စကားပြောမှာပဲ။ဒါသူ့ကိုကျမ်းမာခြင်းပေးရမလား။ကိုတော့ကျွန်တော်ဣသရေလမျိုးတွေထွက်လွတ်လိုက်တာ။ဒါသူ့ကိုမေရိကန်လုပ်ရမလား။ကိုတော့ကျွန်တော်ဣသရေလမျိုးတွေထွက်ပဲလွတ်တာ။သူ့တော့မပါဘူး။ဒါလဝါကားတိုင်းနဲ့မတက်သေးဘူး။လဝါကားတိုင်းရဲ့အနောက်မှာမှယူဒလူမရှိဟေလသလူမရှိလဝါကားတိုင်းအရှိမမရအောင်ဒါမဲ့ယေရှုခရစ်တော်ဟာလဝါကားတိုင်းမတက်ရသေးပေမဲ့လဝါကားတိုင်းတက်ပြီးမှရမယ် grace ဂျေစုတော်ကိုယေရှုကအခုပဲစေလွတ်ပလိုက်တယ်ယုံကြည်ခြင်းကအဲ့လောက်ထိဆွဲယူရနောင်လာမဲ့၁၀နှစ်မှာနောင်လာမဲ့၃နှစ်မှာဖြစ်မဲ့ miracles ကိုအခုပဲယူလိုက်လို့ရတယ်ယေရှုကားတိုင်းတက်ပြီးမှသူတပီးပြောက်မယေရှုကားတိုင်းမတက်သေးခင်နောင်လာမဲ့၃နှစ်မှာဖြစ်မဲ့ miracle ကိုဒီအမျိုးသမီးအခုရတယ်နောင်လာမဲ့၃နှစ်မှာပျောက်မဲ့ယောဂါတွေအခုပျောက်ပြီယေရှုခရစ်တော်ရဲ့နာမ၌သခင်ယေရှုနာမ၌ကျင်ရတယ်အခုပင်ကျမ်းမာခြင်းရပြီ hallelujah la kabaya shikara baka santara bakora bashala maka sikala baya ila maka shantala baya hallelujah အကြောင်းညီကောင်မောင်နှမများယုံကြည်ခြင်းကဘယ်တော့လဲယခုဖြစ်တယ်သင်ရွေးချယ်မှုဖြစ်တယ်သင်မျက်စိတွေပြန်ကောင်းပြီလားမကောင်းဘူးလားယခုဖြစ်တယ်အချို့လူတွေရဲ့မျက်လုံးတွေမျက်လုံးလဲကိုက်နေတယ်မျက်လုံးလဲနာနေတယ်မျက်လုံးလဲဝါနေတယ်အနီးလဲမမြင်ရအောင်အဝေးလဲမမြင်ရအောင်အခုပဲယုံကြည်ခြင်းနဲ့မမြင်ရတဲ့ကျန်းစာစလုံးတွေကိုပြန်ကြည့်ကြည့်ပါမမြင်ရတဲ့စလုံးတွေကိုစဖတ်ကြည့်ပါအခုပဲသင်ကျမ်းမာခြင်းကတက်ရောက်လာပြီဇာဝနဲ့စစ်ဖို့လိုတဲ့သူကအခုရောက်လာတဲ့ယုံကြည်ခြင်းနဲ့စေးယုံမှာပြန်စစ်ပါဈေးကမ်းမှာပြန်စစ်ပါအကျိတ်တွေကိုပြန်ပြီးတော့စစ်ကြည့်ပါအဲ့ဒီအကျိတ်တွေကအေးပျော်ကြသွားပြီခုချိန်မှာယောဂါတွေအားလုံးကိုစပြီးစမ်းစေခြင်းတယ်မိမိရဲ့ယောဂါမိမိပတ်ဝန်းကျင်မှာရှိတဲ့မိတ်ဆွေအချို့ကအနာငင်းငင်းလှုပ်ခြင်းတယ်ကိုယ်ပတ်ဝန်းကျင်မှာရှိတဲ့လူနာကိုချက်ချင်းပဲဟေးသခင်ယေရှုနာမနဲ့ပျောက်ပြီဆိုရင်နှုတ်ကပတ်တော်ဆေလွတ်လိုက်မိနစ်30လောက်စူဆောင်းစူတောင်းမနေနဲ့မိနစ်30 prayer လုပ်နေတာမဟုတ်ဘူး 1 hour prayer လုပ်အပ်နေတာမဟုတ်ဘူးနှုတ်ကပတ်တော်စကားကိုကြီးညာပေးဖို့လုပ်နေတာယေရှုခရစ်နာမ၌ကျမ်းမာပြီထားပြီးလမ်းလျှောက်တော်လို့ပြောဖို့လိုနေတာပေါလုကသူတရားဟောနေတဲ့နေရာမှာလုတရမျိုးမှာလူနာတယောက်ရှိတယ်လမ်းမလျှောက်နိုင်ဘူးအဲ့လမ်းမလျှောက်နိုင်တဲ့လူကိုတရားဟောနေရင်တန်လန်ယုံကြည်ခြင်းတွေ့လို့အဲ့တဲ့လူနာတဲ့ယေရှုခရစ်နာမ၌ထားပြီးလမ်းလျှောက်တော်လို့ပြောတော့ဟိုလူနာထားလမ်းလျှောက်ပါတယ်ဒီနေ့သင်ဟာနှုတ်ကပတ်တော်ပြောပြီးဖို့လိုနေတယ်ပဝင်းချင်မှာရှိသူနှုတ်ကပတ်တော်ပြောပြီးဆိုတဲ့အခါမှာဟိုကျမ်းပိုက်တွေနဲ့ကျမ်းညွန်းတွေနဲ့ဟို၄၅နာရီလောက်ထိုင်ဟောဖို့လိုနေတာမဟုတ်တော့ဘူးသင်အခုချိန်မှာယေရှုခရစ်နာမ၌ထားပြီးလမ်းလျှောက်တော်ဒါကိုပြောပြီးဖို့လိုအပ်နေတယ်Hallelujah Hallelujah ဒီနေ့မှလည်းနှုတ်ကပတ်တရားတော်ကြားနာနေတဲ့သူအပေါင်းသခင်ယေရှုနာမ၌ထားပြီးလမ်းလျှောက်တော့ကျမ်းပါပြီကျမ်းပါပြီ COVID-19 ယောဂါကနေပျောက်ပြီကျမ်းပါပြီလွတ်မြောက်ပြီ COVID ယောဂါလည်းသိစရာမလိုဘူး Hallelujah Hallelujah ကျမ်းပါပြီ
တင်တို့ရဲ့အဆုတ်တွေကပြန်ကောင်းပြီအသက်တွေကောင်းမှုဆိုတာရှူလို့ရပြီအနံ့တွေပြန်ရပြီယေရှုခရစ်တော်ရဲ့နာမနဲ့ကြည်ညာတယ်မာခာထာရဘယာကျွန်တော် music လေးစတီးပေးပါရှာလာမာခိုရဘစန်တာရဘခီထာလာဘယာမန်တေလီကိုရှာလာမာခဆာယာဟီဒါလာမာခာထာလာဘရှန်တာလာဘခိုရဘစန်တာရဘယာ hallelujah hallelujah thank you lord jesus hallelujah thank you jesus ကိုရောနာမတော်ဘုန်းကြီးပါစေကိုရောကောင်းမြတ်တယ်ကိုရောကောင်းမြတ်တယ်ကိုရောပေးတဲ့ကျမ်းမာခြင်းတကူအတွက်ယေရှုတင်တယ်ဒီနေ့ဒီနှုတ်ကပတ်တော်ကိုနားထောင်နေတဲ့သူတွေမှာယုံကြည်ခြင်းရောက်လာပြီး covid 19ရောဂါတွေကနေကျန်းမာစေပါဒီနေ့နာယောဂငြိမ်းချင်းတရားဟောချက်ကိုနားထောင်နေရင်းနဲ့ covid center မှာရှိတဲ့သူတွေဟာယောဂနဲ့လွတ်ကင်းခြင်းကိုခံရစေပါဖာ hallelujah hallelujah ယေရှုတင်တယ်ဖာဖျားရှင်ကိုရောဘိတ်သိက်ကအလုလုံနေလို့ယေရှုတင်တယ်ယနေ့မနေ့နောင်ကာလကိုရောမပြောင်းလဲပါဒီကောင်မောင်တော်မတို့ဒီနေ့ကျမ်းမာခြင်းအတွက်လိုနေတာယုံကြည်ခြင်းဖြစ်တယ်ဘုရားရှင်ရဲ့တကူတော်ဟာနေရာတိုင်းမှာရှိပြီသားဒါပေမဲ့နေရာတိုင်းမှာမကျမ်းမာကြဘူးလိုနေတာယေရှုတကူတော်မဟုတ်တော့လိုနေတာသင်ရဲ့ယုံကြည်ခြင်းဖြစ်တယ်အဲ့ဒီယုံတဲ့နေရာတိုင်းဟာကျမ်းမာကြလိမ့်မယ်အားလုံးပေါ်ဘုရားရှင်အထူးကောင်းချီးပေးပါစေ